ကျွန်တော်တို့ဒီနေ့ဓမ္မစကားဝိုင်းလေးမှာအမိကင်းသည့်ချမ်းသာဆိုတဲ့ကောင်းစဉ်နဲ့ပါဝင်ဆွေးနွေးသွားကြမှာဖြစ်ပါတယ်ဒီကောင်းစဉ်လေးနဲ့ပတ်သက်ပြီးတော့ဒါကျွန်တော်တို့မမတီကနေပြီးတော့ဒီအမိကင်းသည့်ချမ်းသာကောင်းစဉ်လေးကိုရှင်းလင်းပြောကြားပေးဖို့မတီကိုဖိတ်ခေါ်ပါတယ်ဆရာနဲ့တပွားဓမ္မမိတ်ဆွေများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံပါစေလို့ဥစွာနှုတ်ခွန်းဆက်တာပါတယ်ဒီကနေ့မိခင်ညီချမ်းသာဆိုတဲ့ခေါင်းစဉ်လေးရွေးရတာတော့ဒီခေတ်ဒီအခါနဲ့ကိုက်ညီတဲ့ဟာလေးဖြစ်နေတဲ့အတွက်ကျမတို့ရွေးရခြင်းပါ။ဘာကြောင့်လဲဆိုတော့ကျမတို့ကအမိတွေနဲ့ပဲနေနေကြတာ။သူများပေါ်လဲမိတာပဲ။ကိုကိုကိုပေါ်လဲမိတာပဲ။ဟလာသူများပေါ်ဟလာဒီသူများကလှုပ်ပေးမှသူများကနေကိုပေါ်ကိုနော်ကောင်းကောင်းပြောမှဒါဒီပေါ်မှာလဲမိနေတယ်ကိုကိုကိုလဲအားစိတ်ချမ်းသာမှကျမ်းမာမဟဲ့လားအသက်ရှည်မဆိုတော့အခုအသက်ကိုလေမှီနေရတဲ့အတွက်ကြောင့်အခုခါမှာဟဲ့လားအောက်ဆီဂျင်ပြတ်မှလည်းကြောက်နေရတယ်အရာရာကိုကျမတို့ကစိုးရွံထိတ်လန့်နေကြဒီအမှီတွေပြတ်သွားမှကြောက်ကြတာအမှီပေါ်မှာပဲဟဲ့လားကျမတို့ကရက်တည်နေကြတာပေါ့နော်အမှီနဲ့ပဲနေကြရတဲ့ခါကြတော့ဘာဖြစ်နေလဲဆိုတော့အမှီရှိမှပဲဟဲ့လားလုံခြုံနေစိတ်ချတယ်နော်ချမ်းသာတယ်လို့ထင်ကြပါလေဒီအမိလေးတွေဆုံးရှုံးသွားတဲ့အခါမှာတုန်လှုပ်ချောက်ချားကြပါလေမြတ်စွာဘုရားရဲ့ကျေးဇူးဆရာရဲ့ကျေးဇူးကြောင့်မို့သားမင်းတို့ဒီအမိချမ်းသာဟာဒါဒီဟာဘာမှအမကုလောက်ဘူးအမိကင်းတဲ့ချမ်းသာမှတကယ်လွတ်မြောက်တဲ့ချမ်းသာတကယ်ချမ်းသာစေချမ်းသာမှန်ပဲဆိုပြီးတော့ညွန်ပြခဲ့တဲ့အတွက်ကြောင့်ဒီလိုအမိကင်းတဲ့ချမ်းသာလေးတွေနဲ့ဘယ်လိုနေကြမယ်ဆိုတာကျမတို့ဒီကနေ့ဆွေးနွေးကြမှာဖြစ်ပါတယ်ကိုကျော်ဦးရေဟုတ်ကဲ့အမကျေးဇူးပါအမဒီပြောတာလေးပေါ့နော်အခုလဲဒါခုခေတ်ကာလတော့အမပြောသလိုအောက်ဆီဂျင်တွေမီးနေကြရတာပေါ့အဲ့တော့အောက်ဆီဂျင်မီးတယ်ဆိုတော့လဲဒီမှာဥပမာစလင်ဒါကြီးကြီးမှဆိုတော့လဲအောက်ဆီဂျင်ကြီးကြီးဆိုတော့လဲဟိုဆက်ယုံကမပေးနောက်သေးတော့လဲခဏနဲ့ဂုံဆိုတော့နောက်ဒီအိုးတွေရလာပြန်တော့လေဟာဆက်ယုံကပိတ်ဆိုကျွန်တော်တို့မှာဒီဟိုမှာပဲမှီးနေရတဲ့ဒီဘဝတော်တော်ကိုဒါဆင်းရဲကြတာပေါ့နော်ဒီဘဝမှာတွေမှီးနေရတယ်အိုးပေါ်မှီးရတယ်အသေးအကြီးပေါ်မှီးရတယ်နောက်တကယ်အခြေခံဖြစ်တဲ့အောက်ဆီဂျင်ကမရဆိုတော့ဒီအားလေးတွေကျွန်တော်တို့တွေ့နေရတာပေါ့ဒီဘဝမှာမှီးပြီးတော့ကျွန်တော်တို့မှာပါလေရလာရင်ပျော်ရွှင်ကြတယ်စိတ်တွေချမ်းသာကြတယ်အမရတဲ့ခါမှာကိုယ်မှာဘာဖြစ်လဲစိတ်ဆင်းရဲမှုတွေပူပါမှုတွေဖြစ်ရတယ်ပေါ့ဒါကြောင့်ဒီငငယ်တုန်းကလည်းအသားတွေသမီးတွေအဖေမေကိုမှီရတယ်ပေါ့နောက်ကြီးလာတဲ့ခါမှာအဖေမေတွေကသားသမီးတွေကိုမှီကြရတယ်ပေါ့ဒီအမှီတွေနဲ့ပဲကျွန်တော်တို့ကရှင်သန်ခဲ့တာများပါတယ်အဲ့တော့အသက်ကြီးလို့ကို့မြန်အကို့ရဲ့မှီခိုရာလေးတွေကကို့ဘုံမှာသားသမီးတွေမှီခိုတယ်အဲသူတို့ကလည်းဒါမှီခိုစရာအနေနဲ့လည်းကို့ဘုံမှာတော့ကျေးဇူးရှိတယ်ကိုခိုင်းတာလေးတွေများရပြီးတော့ကိုသွားကျင်တဲ့နေရာလေးလိုက်ဖို့တယ်ပြုတ်တယ်သူတို့ကမိမိကိုယ်ကိုယ်နဲ့ကို့ပုံမှာလှုပ်ပေးတယ်ဆိုပျော်ရွှင်တာပေါ့တကယ်လို့ကိုခိုင်းတာမရတော့ဘူးဆိုရင်စိတ်ကဒေါသတွေထွက်လာကြတာဒါကြောင့်သူများပုံမှာမှီခိုရတဲ့အာတကယ်တော့စိတ်ဆင်းရဲစရာလေးတွေကြုံတတ်တယ်ဆိုတာလေးတွေတကယ်အမိကင်းတဲ့ချမ်းသာရဖို့ကတော့ဒါမြတ်စွာဘုရားဟောဖို့ကြားမှာပဲဒီအမိကင်းတဲ့ချမ်းသာကိုရရှိနိုင်မှာဖြစ်တယ်ပေါ့နော်အမဒါကေကာလာမှာလည်းကျွန်တော်တို့တကယ်မှီနေကြတာတွေများတာပေါ့နော်အဲ့တော့ဒီအမိကင်းတဲ့ချမ်းသာဆိုတဲ့ခေါင်းစဉ်လေးနဲ့ဆရာနေပြီးတော့ပါဝင်ဆွေးနွေးပြီးဖို့ဆရာကိုဖိတ်ခေါ်ပါတယ်ဆရာအဲ့တော့ဒီနေ့18ရက်9လ2021တဲ့ဒီနေ့မန္တလေးအဖွဲ့ရရနေပြီးတော့အမိကင်းတဲ့ချမ်းသာပေါ့နော်ဒီခေါင်းစဉ်လေးရွေးပြီးတော့ပြောကြမှာအဲ့တော့မိရဲ့အထဲမှာကျွန်တော်တို့ကကိုကိုကိုပေါ့နော်အမိတာပေါ့အဲ့တော့ကိုကိုကိုမိဘကအာကိုရာရှာရတာပေါ့အာကိုရာရှာရတဲ့ဆိုတာအမိဆိုတာဘာကိုသွားမိတာလဲဆိုအာယုံကိုသွားမိတာကျွန်တော်အာယုံတစ်ခုကိုသွားမိတာဟုတ်လားကိုသားသမီးဆိုလည်းအာယုံပဲဟုတ်လားအောက်ဆီဂျင်ဆိုလည်းအာယုံပဲတကယ်ဟာတော့ဟာတကယ်လောကမှာတော့တကယ်ရှိကြတာဒါပေမဲ့ကျွန်တော်တို့ရဲ့ပြဿနာတွေအာယုံအဲ့ဒါလေးကိုဆရာကဘာလေးနဲ့ဟိုတိုက်ရိုက်ပေါ့နော်
ဖွင့်လိုက်ချင်တာလဲဆိုဆရာအရင်တော့တင်မှုတာလေးရှိတယ်ရန်ကုန်ရွှေရကုံနဲ့အာယုံရွှေရကုံနဲ့ရွှေရကုံနှစ်မျိုးရှိမှကျွန်တော်တို့မသိခဲ့ဘူးကျွန်တော်ကရွှေရကုံလို့ပြောလိုက်လို့ရှိရင်ရန်ကုန်ရွှေရကုံကြီးပဲတခါတည်းတန်းရောက်သွားတယ်ဒါပေမဲ့ကိုယ်စိတ်ထဲမှာမျက်စိလေးမေးပြီးအာယုံပြုတ်လို့ပေါ်တဲ့ရွှေရကုံကရန်ကုန်ရွှေရကုံမဟုတ်ဘူးအာယုံရွှေရကုံကျွန်တော်တို့စိတ်နဲ့ပြီးခွင့်ရတဲ့အာယုံတွေပဲအဲ့တော့ရန်ကုန်ကရွှေရကုံဖျားရှိပေနဲ့ကျွန်တော်တို့တီးခွင့်ရတာအာယုံရွှေရကုံမျက်စိလေးမေးစင်ကြင်လိုက်ရင်ပေါ်တဲ့အဲ့တော့သာသမီဆိုလဲတူတူပဲဩငါသာသမီတွေငါအားကိုရမှာပဲဆိုတာအဲ့အာယုံသာသမီတွေအာယုံသာသမီကျွန်တော်ကဒီအာယုံကိုသွားသွားမှီတာတွေ့တာပေါ့နော်ပြဿနာဒီအာယုံတွေကိုတွေ့တာအာယုံနောက်လိုက်တယ်ပေါ့ကျွန်တော်ကအဲ့တော့ဒီရန်ကုန်ရွှေတကုံနဲ့အာယုံရွှေတကုံပေါ့နော်ဒါကဝက်ပခုတ်ကျွန်တော်အဲ့လိုသင်ခဲ့တာဒါပေမဲ့ပခုတ်ကဆရာတော်ဖေးကြီးကဘလို့သင်သွားလဲဆိုတော့အယိုးသာသမီနဲ့ဒိဋ္ဌိသာသမီတဲ့အယိုးသာသမီရဲ့အပြင်မှာရှိရကျွန်တော်တို့တကယ်ကိုယ်စိတ်ထဲမှာတကယ်သာသမီလို့ဆွဲတာဒိဋ္ဌိသာသမီဆိုတော့နည်းနည်းဟိုပြုံးနိုင်ရနားမလည်နိုင်အဲ့တော့ကျွန်တော်ကအာယုံသာသမီနဲ့အယိုးသာသမီစိတ်ထဲမှာပေါ်တဲ့သာသမီရအာယုံသာသမီကျောသာသမီဘယ်နှယောက်ရှိလဲအဆရာ3ယောက်ရှိရဲ4ယောက်ရှိတယ်ဟာဘယ်ရွယ်ရောက်နာအကြီးရတော့ဘယ်ရွယ်ရောက်ပြီအငယ်အဲ့ဒါအာယုံသာသမီတွေဒါပေမဲ့ကျွန်တော်တော့အဲ့ဒါအာယုံလို့မသိဘူးတကယ်သာသမီလို့သွားသွားယူနေတာကျွန်တော်တို့ကအာယုံကိုအာယုံလို့အမှန်မသိတာအဲ့ဒါပဋ္ဌာန်းမှာအာရမဏပစ္စယောအာယုံကိုအာယုံလို့အမှန်မသိတာမောဟဖြစ်နေဒါပဲအဲ့တော့အဲကျွန်တော်တို့အမိကင်းတဲ့ချမ်းသာဆိုအာယုံတွေကိုကျွန်တော်တော်တော်မှီတာအဲ့တော့ချမ်းသာစိတ်ကအပြင်းမရှိဘူးအတွင်းမှာပဲရှိအဲ့တော့အမိကင်းတာလက်စွာဘုရားမိမိကိုယ်သာကိုယ်ကိုရမိမိကိုယ်ကိုကျွန်းကြီးတစ်ဖွဲအဲ့ဒါကလွယ်အောင်ပြောလို့ရှိရင်တွန့် twist လေးရှိတယ်အဲ့တော့ဆရာရဲ့ဒါပေမဲ့ဘုရုအားကိုရှာမှာတော့ဆရာရဲ့ဟုတ်လားအားကိုရှာမှာလဲဆိုတော့လူအောင်ပြောတော့တရားပဲအာကိုရှာပေါ့တရားပဲကိုကိုရတရားပဲအာကိုရပေါ့ဗုဒ္ဓရသော်ဟောခဲ့တဲ့တရားတွေပဲအာကိုပေါ့ဆိုတရားအာကိုဆိုတာကတရားအာကိုလို့တရားလည်းလိုက်စားရောဘာတိသွားတာပေါ့အမိကင်းတဲ့ဘဲမှအာကိုစရာမလိုတဲ့ကိုပိုင်ကိုကိုကိုပဲအာကိုအားထားရမယ်စိတ်တက်တွေပေါ့နော်ကိုစိတ်တွေကမက်ကင်စိတ်တက်တွေဖြစ်တယ်မက်ကင်စိတ်တက်တွေဖြစ်သွားတဲ့အခါကျတော့ခဏတော့တတ္တိတွေပေါ့ဆရာမနေ့ကပြောခဲ့တလို့ဘဂဝါတော်ဆိုဘဂဝါဘုံတော်6ဆုံးဘုံတော်6ဆုံးတကောကုံနဲ့ပြည့်စုံတော်မူတော့မြတ်စွာဘုရားရဲ့ဘဂဝါကုံတော်ကိုပွားများရင်းနဲ့ကိုယ်ထဲမှာအဲ့ဒီစိတ်တက်တမာရီတတ္တိတွေရှိလားအရဟံကုံတော်ကိုပွားရင်းနဲ့ကိုယ်ထဲမှာကိလေသာကင်းတဲ့တတ္တိတွေရှိလားအမသာမုတ်တော်ဆက်ဂုဏ်တော်ဥပိုင်းနဲ့ကိုထဲမှာဉာဏ်နေပွင့်လာဆိုတော့ကိုကိုကိုသာအာကိုရာဆိုရတရားအာကိုရာဆိုတရားကအပြင်းမှမရှိနောက်ဆုံးတော့ကိုကိုတိုင်းတရားကြီးဖြစ်နေကိုကိုတိုင်းနှလုံးသွင်းနဲ့ကိုရဲ့စိတ်ဓာတ်ကတရားဖြစ်သွားအဲ့တော့အာကိုစရာအပြင်းမှရှားစရာမလိုတော့ဘူးเนาะဒီလိုဖြစ်သွားတယ်အဲ့တော့အမိကင်းနေဆိုတာကအာယုံနဲ့စိတ်ရှိတယ်အာယုံကအထောက်ပံ့စိတ်ကသာအဓိကမိမိစိတ်ကိုမိမိအားကိုရဒီစိတ်ထဲမှာတရားကိန်းသွားရင်အားကိုရတွေ့သွားမှာပါဒါကြောင့်လို့အမိကင်းတဲ့ချမ်းသာဆိုတာဘလို့ချမ်းသာမျိုးတွေလဲဆိုတာပေါ့နော်အဲသူတို့ကအမိကင်းတဲ့ချမ်းသာတွေတွေ့ပြီးပြီနဲ့တွေ့ရဒီ၄ယောက်ကနော်သူတို့ကဂျင်ညာတော့သူများတွေမှာအောက်ဆီဂျင်မှီးနေရတယ်ကျွတ်ကမှီးစရာမလိုဘူးအဲကျွန်တော်ကနှာခေါင်းနဲ့ခုရှူလို့ရတယ်မြင်တယ်မဟုတ်လားဒါအဲလိုပေါ့နော်အဲ့တော့အဲဒီအားကိုဖြတ်သန်းမှုကကျွန်တော်တို့တတ္တိလိုတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီတတ္တိတွေကိုဘလို့သူတို့ရခဲ့တယ်လဲဘလို့ကျင့်ကြံအားထုတ်ခဲ့လဲသူတို့ဘလို့မွေးမြူခဲ့လဲဆိုတာကျွန်တော်တို့အတုခိုးရအောင်နားထောင်ကြည့်အောင်နော်ကဲဟုတ်ပါပြီဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ခုနေတော့အမိတွေကင်းနေပါတယ်ဆရာအောက်ဆီဂျင်လည်းမလိုသေးပါဘူးကိုနီးနားတွေကတော့အောက်ဆီဂျင်တွေပတ်ချလင်းနေဖြစ်တော့ဘယ်ချိန်များလာမလဲဆိုရင်အဲ့အမိကိုကြောက်နေအမိကိုကြောက်တဲ့ယောဂအမိကြောက်နေအဲဆရာပြောသွားသလိုပါပဲကျွန်တော်တို့အသက်တွေ
ကြီးလာတဲ့ကမိကိုရသတ္တမိတွေပါလေထင်တကယ်တမ်းကျော်အဲကိုယ့်ရဲ့ဒီဓမ္မတွေပေါ့တရားတွေနဲ့တကယ်အာကိုရအနေနဲ့နေရင်းနဲ့အမိတွေကင်းသွားပြီတော့တကယ်ချမ်းသာစေချမ်းသာမှလေးတွေရအောင်ကျွန်တော်တို့ဒါလုပ်ဖို့ဆရာနီးပေးလမ်းပြလေးပြောသွားတာကျေးဇူးတင်ပါတယ်ဆရာအဲ့တော့ဒီခေါင်းစဉ်လေးနဲ့ပတ်သက်ပြီးတော့အဲအန်တီနီကနေပြီးတော့ဒီအမိကင်းတဲ့ချမ်းသာလေးကိုပြောကြပေးဖို့အန်တီနီကိုဖိတ်ခေါ်ပါတယ်မမနီအမ်မြူတ်လုပ်လိုက်ပါအောင်ဆရာကြီးနဲ့တကွာဆရာဆံမများအားလုံးနဲ့ကျမရိုးသေးစွာကာရဝါပြုတော်ပါတယ်ဓမ္မမိတ်ဆွေများအားလုံးကိုလည်းမင်္ဂလာပါလို့ကျမနှုတ်ဆက်ပါတယ်ဟုတ်ကဲ့ကျမကနေ့ပြောမှာတော့အမိကင်းတဲ့ချမ်းသာပေါ့နော်အမိကင်းတဲ့ချမ်းသာဆိုတော့ဒီဆရာကြီးကတော့ကျမတို့ကိုချမ်းသာတွေအမျိုးမျိုးကိုတင်ပေးပါတယ်နော်ဆင်းရဲချမ်းသာဝေဒနာအနက်ကံချမ်းသာနဲ့ညံချမ်းသာစသည်ဖြင့်အကုန်လုံးသင်ပေးပါတယ်။တခါကျအခုကအမိကင်းတဲ့ချမ်းသာဆိုတော့ကျမကလည်းဒီအမိကင်းတဲ့ချမ်းသာဆိုတာကိုဟိုအရင်ကတော့ဒီလိုပဲခုကျတော့ပို့ပြီးတော့လေးလေးနက်နက်ပေါ့နော်စဉ်းစားပြီးတော့ကြည့်လိုက်တဲ့အခါကျတော့အမိကင်းတဲ့ချမ်းသာနဲ့နေခဲ့လားအမိချမ်းသာတွေနဲ့ပဲဘယ်လိုနေခဲ့လဲအများဆုံးအဖြစ်ပေါ့နော်ဘယ်လိုနေခဲ့လဲဆိုတာကိုလည်းကျမစိတ်ထဲမှာစဉ်းစားမိပါတယ်ကျမအများဆုံးအဖြစ်ပေါ့လေကျမနေခဲ့တာကအမိချမ်းသာတွေနဲ့ပဲနေခဲ့တာများပါတယ်ဘာလို့ဆိုလူကကိုယ်စိတ်မှာဆွဲလန်းတာနော်နှစ်သက်တာအဲ့ဒီဟိုခင်မင်တာပေါ့အဲ့ဒီအာယုံတွေပေါ့နော်အဲ့ဒီခင်မင်နဲ့လူပုံပေါ်လည်းဖြစ်မယ်ဟိုတက်မဲ့ပစ္စည်းတွေလည်းဖြစ်မယ်ပေါ့နော်အဲ့ဒါတွေပေါ်မှာအမိပြုတ်ပြီးတော့နေခဲ့တာဆိုအမိပြုတ်ပြီးတော့နေခဲ့တာဆိုကျမလည်းအမိတွေနဲ့ပဲနေခဲ့ပါတယ်လောကအဲ့တော့အမိဆိုတာလည်းဘာတွေကိုအမိအဲ့တော့အမိချမ်းသာကိုစဉ်းစားလိုက်တဲ့အခါကျတော့ဒါတွေကတော့ဟိုပစ်ပါတယ်အမိချမ်းသာဥပမာမယ်ဆိုတော့ကိုတစ်ခုတစ်ခုကိုအာရုံထားပြီးတော့လေဟိုစူးစမ်းလုပ်ကြနေရတာဒီပေါ့ငယ်တုန်းကဆိုရင်လည်းဥပမာမယ်ဒီပညာတတ်ဝဲရဘူးဆိုပြီးအဲ့ဒါကိုပဲအမိအကိုပဲအာရုံထားပြီးတော့လေစူးစမ်းကြရတာအသက်5နှစ်လောက်ကနေ20ကျော်လောက်ထိပေါ့နော်နောက်သားသမီးတွေရှိရတော့လေဒီသားသမီးတွေအပေါ်မှာပဲเนาะဟိုတန်ရောစင်များပြီအာယုံထားတယ်နော်ဘာအာယုံထားတယ်ဆိုကြတဲ့သူတို့ဟိုပဲမင်းနေရတာပဲသားသမီးကကောင်းတယ်ကိုကြည့်ချင်တယ်လို့စိတ်တိုင်းကြတယ်ဆိုလို့ရှိရင်မိန်းမတယ်ဆိုရင်တော့ကိုယ်စိတ်ကျကိုယ့်ရဲ့စိတ်ချမ်းသာမှုပေါ့လေကြည်နူးမှုကဒီသားသမီးကောင်းတယ်ဆိုရင်တော့စိတ်ချမ်းသာမှုရှိတာပေါ့အာပြောမကောင်းဘူးနားမထောင်ဘူးဆိုလို့ရှိရင်လေကိုယ်စိတ်ကဒီအမိကမကောက်ကအမိပေါ်မှာပဲမူတည်ပြီးကိုကတခါစိတ်မကောင်းဖြစ်ရတာကျမ်းမာရေးဆိုလည်းတူတူပါပဲကျမ်းမာရေးကကိုကျမ်းမာရေးကောင်းနေတဲ့ငါဘာယောဂမှမရှိသေးဘူးမဖြစ်သေးဘူးလေအခုလည်းဒီယောဂဆိုရကိုစီမရောက်သေးဘူးဆိုတော့နည်းနည်းညာဟိုဟာပေါ့လေစိတ်ထဲမှာချမ်းသာနေရတာပေါ့ဒီလိုကျမ်းမာရေးကချက်ချင်းထဖောက်ပြီးဆိုရင်လည်းပဲအဲကျမ်းမာဟိုဟာသူစိတ်ဆင်းရတာပေါ့အဲ့တော့ဒါတွေကိုပဲအမိပြုပြီးတော့ပေါ့နော်အမိချမ်းသာနေရတယ်ဒီကဲလာပါမယ်ဒါပေမဲ့လူမိခဲ့တယ်လို့ကျမယူဆပါတယ်အဲ့တော့ကျမလောကအနေနဲ့ညက်တော့ဒီအမိချမ်းမှာမိတဲ့ပုံကိုရောဒီအမိခံနေရောပေါ့နော်ပုံကိုရောအရာဝတ္ထုရောအားလုံးမှာအလုံးအရောမမြဲတဲ့သဘောပါမယ်ဒီအမမြဲတဲ့သဘောရှိပါတယ်မိတဲ့လူကလည်းမမြဲပါဘူးအမိခံပုံကိုရောအမိခံဝတ္ထုပစ္စည်းတွေရောဘာမှမမြဲပါဘူးမမြဲတဲ့အပြင်မမြဲရတယ်ပေါ့အမြဲတမ်းလည်းပြောင်းလဲလို့ရှားနေတယ်နီးအဲ့ဒါကြတော့ဒီကအပြောင်းလဲတွေလိုက်ပြီးတော့ကိုယ့်ရဲ့စိတ်ကခံစားမှုတွေကချမ်းသာမှုရှိတယ်ချမ်းသာမှုမရှိဘူးဆိုတာဖြစ်နေရတာပါဒါတော့ကျွန်တော်ဒီအမိချမ်းသာခိုင်လဲမခိုင်မြဲဘူးစုပ်ပန်ကြလို့လည်းမရပါဘူးဒါပေမဲ့လို့လောကမှာတော့အမိချမ်းသာနဲ့ပဲနေကြပါလေဆရာပြောတဲ့အတတ်ပညာပေါ့နီးအမိချမ်းသာဆိုတဲ့သဘောကဒီလောကမှာရပ်တည်နိုင်လို့အတွက်ပဲအတတ်ပညာအပေါ်ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်အမိချမ်းသာကမတည်မြဲဘူးမခိုင်မြဲဘူးဟုတ်လားဟိုမှာဖြစ်ဘူးဆိုရင်မဲလို့ဒါပေမဲ့လောကမှာတော့အမိတွေနဲ့ပဲအမိချမ်းသာကိုပဲတောင့်တကြပါလေအမိတွေလည်းပဲနေကြတော့ဟိုမှာမဲစီးပွားရေးလောကဆိုရင်အနောက်ကအမိရှိမှလုံးလုံးကိုင်လို့အဆင်ပြေတယ်ပေါ့နော်ဝန်ထမ်းလောကမှာဆိုလည်းအမိရှိမှနော်အမိကောင်းမှအဆင်ပြေတယ်ဆိုတာမျိုးတွေကိုယူဆကြပြောခုလောကမှာတော့များသောအဖြစ်တော့ဒီအမိကောင်းကိုပဲတောင်းတနေကြတာပေါ့နော်အမိကောင်းတွေပဲလိုချင်နေကြပါလေအမိ
เมียน่ะไม่กล้ามุสาติเป็นเนี่ยอมีเนี่ยหนีจ้ะอะกูไอ้น้องปุ๊จ้ะเลยสรแล้วเที่ยวอมีปุ๊จ้ะกูอ่ะแล้วโลกมาอมีดีเนี่ยเว้ยหว่าหนีจ้ะน่ะมาเนี่ยแล้วจะหว่าปอนเนาะดีอมีชันน่ะดิจีมาได้ปิสาดิมุปอนดิเตเตอะไรกูจะมาซินซ้าจิได้แต่คาจรอมีชันน่ะมาจะมาดิอ่ะดิจีมามาดิหนีดามะหู้ปอนเนาะ อ่ะเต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 เ
ตาบาเวตุโลจินเนี่ยนี่ตุอ่าบลาวก้องเนี่ยบ่นี่บลาวอกั่วกวนจ่าเลยอูซีก็เลยตุใจ้เตซีเนี่ยเวย่ามั้ยสรุปตุเอ็มตันวนตานี่ล่ะบ่นี่ไอ้สรุปแล้วไอ้หลูนี่เปียวนี่ลงสิเนี่ยคณะจ่าတော့พ่อมาวนล่ะนี่สิไอ้พ่อมาว่าตุเองงาบ่นี่อ่าดาริโหไม่ยอมไล่เนี่ยโอ้เนี่ยบาลูลงสรุปนี่ยอมไม่ดูเนี่ยอวยใส่สรุปอเส้นไม่ปีกูเนี่ยอะแล้วจ่าดิยาริโหไม่ยอมไว้เนี่ยโอ้เนี่ยสรุป ส่วนจะตัวไม่ยอมเอาย่าเลยจม้าไม่ยอมยอมย่าเลยรู้สึกว่าเปล่านี่เนี่ยตัวก็เปล่าตัวสิเนี่ยเป็ดตัวละบ่นี่อิมตันเปล่านี่ย่านี่ไปแล้วอดีอิมตันสิ่งไม่ก้าวขึ้นตัวละบ่นี่แล้วก็ตัวเปล่าไล่แต่อะไรอย่างนี้เดี๋ยวก็อีนี่เป็ดนั่นในมาเลยจม้าเลยนอกตัวย่าจีเนี่ยย่ามาพบอันนี้เนี่ยเปล่าตัวเปล่าง่ามาร้อเลยจม้ามาร้อเลยกูว่าเลยยกกันเนี่ยวันตากระยาเกียร์วันเนี่ยสุดที่นี่ดีเลยสุดที่อันนู้นเนี่ยเปล่าตัวละ อ๋อดีสกาวตุเปียวไล่จ่อเลยตุเนี่ยเตยามาบาบาวดีใจยูยูเปียวไล่จ่อมาจม้าเลยอ๋อดีสกาเลยสกาลงนี่จม้าตะโบจ่าเนี่ยเนเน่สิทธิ์แท้มาတော့ဟိုဖြစ်ထားလိုက်တယ်ပေါ့နိမှတ်ထားလိုက်တယ်ဆိုတော့တဘောပေါ့အခုကကြတော့အခုချိန်မှဒီအမိချမ်းသာကိုမိချမ်းသာအမိပင်နဲ့ချမ်းသာကိုပြောရမယ်ဆိုတော့ကကြကျွန်မအဲ့ဒီစကာလုံးလေးကိုကျွန်မတတိယမိပါတယ်ဘယ်ရရတော့သူပြောသလိုပဲအဲဒီသူကမြေကိုအမိပြုတ်ပြီးတော့
ဒီတော့မှာအခုသူကမရတော့ဘူးဆိုတော့လေသူတပြားကရပဲဝင်နေလိုက်ရတယ်ပေါ့ဗျအဲ့ဒီအတိတ်ပဲပြောတာသူပြောတော့မှကျွန်မဒီလောက်တဘောမပေါက်ပါဘူးအခုဒီကရေးတော့မယ်ဆိုမှဒါလေးကအမိချမ်းတာကိုသူပြောတော့တာပဲပေါ့နော်သူပြောတော့သူလည်းတလောက်လေးပဲပေါက်မှာမဟုတ်ကျွန်မလည်းဒီလောက်ကြီးဒီလေးဟိုမတွေးမိဘူးပေါ့အခုဒီကစဉ်းစားတဲ့အခါကျွန်မအော်ဒါအမိချမ်းတာပဲမမဟိုမတိမြဲမခိုင်မြဲဘူးပေါ့နော်ချက်
င်းနောက်ပြီးတော့ကျမအဲ့ဒါနေဆက်ဆက်ပြီးကျမစဉ်းစားကြည့်လိုက်တယ်ဒီလိုကြီးမားတဲ့ဟာလားတာရေးသမီးရေးစီးပွားရေးဆိုတာတွေအမိချမ်းသာတွေကတော့ဘောနော်ထင်ရှားတယ်ပေါ့ဖြစ်နိုင်ရင်လည်းတတိပြုတ်နိုင်တယ်ဒါပေမဲ့လို့အခုကျမတို့ကဒီထင်ရှားတာမဟုတ်ဘဲနေ့စဉ်မှလည်းပဲဒီလိုအသေးသေးဖွဲ့ဖွဲ့ရစပြီးတော့ပေါ့နော်အကြီးကြီးမားမားမဟုတ်ဘူးလို့ထင်ရပေမဲ့လည်းကျမတို့ကနေ့စဉ်မှလည်းပဲအမိချမ်းသာတွေနဲ့ပဲနေကြတာပါလားဆိုတာလေးပါကျမဆက်ပြီးတော့နှလုံးသွင်းမိပါတယ်အော်ကိုဥပမာမယ်ဆိုရင်တော့ကိုအစာကိုဥပမာဆိုတော့နော်ကျမတို့ TV ကြည့်တယ်ပဲထားပါအောင် TV ကြည့်အောင်အရင်တော့ကတော့ဇာလန်းတွဲတွေကြည့်ကြတာပေါ့နော်အဲ့ TV ကဇာလန်းလာပြီဆိုလို့ရှိရင်ဇာလန်းလာနေတော့သဘောကျတယ်ဒီထဲမှာကြောညာတွေအကြာကြီးထိုးလိုက်ပြီဆိုရင်စိတ်ကနည်းနည်းသိပြီးတော့ဟိုသဘောမကျဖြစ်သွားတာပေါ့လေအဲ့လိုလည်းဖြစ်ပါတယ်ဘာပဲဖြစ်ဖြစ်ဥမာကြားလိုက်တယ်ဆိုရင်လည်းပဲဟိုကိုစိတ်ချမ်းသာစရာလေးဆိုလို့ရှိရင်ကိုစိတ်ချမ်းသာဝင်ပါမိကြပေါ့လေစိတ်ချမ်းသာတာပေါ့အာကောင်းတဲ့သတင်းဆိုရင်လည်းစိတ်ချမ်းသာမိတယ်ဝင်ပါမိတယ်အာမကောင်းတဲ့သတင်းစိတ်ဆင်းရဲကြသတင်းတွေပါလေလာပြီးဆိုလို့ရှိရင်လည်းပဲကိုစိတ်ကအလိုမကျတော့ဘူးလေအဲဟိုဟာဖြစ်သွားတယ်တော့ကကြဒီနေ့စဉ်ဝင်မှုစားမှုနေမှုတွေမှာလည်းဒါအမိချမ်းသာတဲ့ကိုကြိုက်တာရဲ့ပူလို့ခြင်းနဲ့ပူဖြစ်ခြင်းလားဆိုတာလေအဲ့ဒါတွေကအမိတွေပဲပေါ့နော်ဒီအမိတွေပေါ်မူတည်ပြီးတော့အစားရနေစားရစိတ်ချမ်းသာရစားရနေမရဘူးဆိုလို့ရှင်နေ။ဘောမရဘူးလားဆိုပြီးနည်းနည်းတော့ဟိုလေအနုတရပေါ့လေစိတ်ထဲမှာအဲ့လိုလောဘတိတိဒေါသတိတိအဲ့လိုပဲဖြစ်ဖြစ်သွားပါတယ်နော်။အဲ့တော့ကျတော့အမိအမင်းစင်မှလည်းပဲအခုနေစင်မှလည်းပဲဒီကြီးကြီးမားမားမဟုတ်တော့ငါဒ
တနေ့တနေ့မှာဒါမျိုးလေးတွေကဖြစ်တတ်ပါလားဆိုတော့လည်းကျွန်မနည်းနည်းနှလုံးသွင်းမိတာလေဒါပါပဲဒီအမှုတရားဆိုရင်လည်းလောဘလေးဝင်သွားလိုက်ဒေါသလေးဝင်သွားလိုက်အဲ့လိုမျိုးလေးတွေဖြစ်တတ်ပါလားဆိုတော့ကျွန်မသဘောပေါက်ပြီးတော့အခုကမှဆိုပြေးပြေးလေးနဲ့မဖြစ်နိုင်အောင်ပေါ့နော်ကြီးကြီးလေးမဖြစ်နိုင်အောင်ဆိုပြီးတော့ဟိုစိတ်ကိုတတိလေးနဲ့ပေါ့နော်အဲ့ဒါကနေတိုင်းနဲ့အခုတို့မပွားနေ
อันนี้ว่าไปจังหวัดเราจะนั่งอ่านมีชั้นน่าสุดละก็บางมันเนี่ยมาขายเนื้อหมูเลยจังหวัดจู่ส่งนี่ได้ขายใครดีกว่าใช่เลยชั้นน่าพิเศษไปเลยมาดีเนื้อว่ามาดีเนื้อเนี่ยว่าจริงนะสมมติเนี่ยกูมาสมัครไปอาบุตรเราอย่างนี้สุดละได้รู้สิ่งที่เราเนื้อบุรุษวันนี้มาได้ท้าวบุตรจะมาสิ่งที่มาดีสระเลือดที่ดูจริงเลยนะ จังหวัดนั้นต้องเป็นแบบนี้มาดันเลยโอเคอันนี้นี่เจ้าตัวเดิมอะไรเราที่มีกันเนี่ยจันทร์ตาตัวเราจันทร์เราสัตว์ดีสักลงว่าตัวดูกูพี่ว่าอย่างนั้นน่าเลยอะเข้าไปแต่แกนั่นก็เลยจันทร์เราตัวเดียวที่มีดีเนี่ยเว้ยอายุนี้ผมมาเว้ยมีบีร์อายุนี้ก็เอาเนี่ยข้าจะกูเรามาจันทร์ตาไล่อายุสูงเนี่ยด้วยเรื่องก็จะเลสเซียนไล่ปะเนาะ แต่แกท่านจะดีอันนี้ลุ่มยาวกูก็เนาะอายุเก้านานเนี่ยไปด้วยสุรานเนี่ยไปด้วยบ่ที่อายุนี้บ่มากกว่ามันได้ที่อย่างลุ่มไรด่านเนี่ยที่อายุนี้วันนี้เราไม่มีดอกก็เนาะที่มาแต่แกชั้นตาเรศวาเลยจังใจสังเกตเลยไปพี่บอกอะไรที่อาลีไปกูเรามาเสียเรศวาเลยจังใจสังเกตไปพี่บอกอะไรที่อาลีเดี๋ยวกูมันมันกันกันนั่นลงตัวไหนนานเนี่ยแต่แกที่มีดี อายุเนี่ยผมมีได้ชั้นตาจริงเดี๋ยวจันทร์เราลุ่มยาวไหนมาบ่ที่การอ๋อจันทร์เราอายุก็อายุมันที่เอาจูซานไหนมาสู้ยันอ๋อแต่แกมีเกณฑ์เนี่ยชั้นตาอู้แต่ยาวสีไหนมาบ่เนาะไอ้เราอู้มันนี่เบี้ยวเดือดรู้บ่จันทร์เราบอกว่าเดี๋ยวชาวลุงอะไรดีช่วยงูดีบ่เนาะไต่ตาดีดารีเนี่ยไปจันทร์เราสีชั้นตาเดือดรู้ไปเช่นแกเลยบ่เนาะดูรู้ไม่สิเองกูมาเสียงเยี่ยบีดอดีดูยี่คนเนี่ยไปจันทร์เราจริงเลยแกจะทำยาบาร์เลย เจ้าตัวเดิมอะไรอันนี้อันเกี่ยวกับมองสุนุบีบ่าวอันเกี่ยวกับมองนี่สุนุบีบ่าวเป็นบ่าวสุนีอะไรเนาะเสียอินเนี่ยกว่าอันนู้นเสียเสียมาเนี่ยดูมาไม่สนุกที่สุดเดิมอะไรอันนี้ก็เสียอยู่เลยเนาะนี่สุนุบีก็งงเลยอะทำไมกันเนี่ยช้านานหรือสุบาร์เลยจันทร์ว่า แต่ว่าเราก็เรียนนี่อะไรกูมาไทยนี่ดอกมีลีเนี่ยมาตุเรียมีลีเนี่ยมาใช่เนาะแต่จำมุจนุทั้งวันนี้มาเนาะก็มีลีได้บ้านเนี่ยไทยเนี่ยมีลีเนี่ยมาฮัลโหลทุกท่านยินดีนะอู้ทุกท่านยินดีสุรากาชังท่านยินดีเนาะกูชังท่านยินดีเอลูเล็กที่นี่มาแต่เราลูกอะไรมามีเนี่ยนี่กามีอะไรเนาะแต่จันทร์เสียเยอะเนาะจันทร์เราอู้มุดีเนี่ยประมาณเนี่ย ที่สานเนี่ยลูกสาวเนี่ยตัวเนี่ยมาที่อาตมาเนี่ยวูเป็นเจ้าที่เลยไปเจ้าเลยยุคปีศุกร์บ้านนั้นมาก็น้องอนาคตที่ตั้งเนี่ยที่เนาะจะรู้มาเนี่ยที่รู้จีบาร์เลยเจ้าเสียวเลยเนี่ยก็เสียงก็เนาะทีนี้จะรู้เนี่ยนี่จะอะไรบ้างเนาะที่โลกอะไรมาจะรู้โลกอะไรเบี้ยวมันสวยเนาะมีช้างอะไรเนี่ยนี่จะอะไรบ้างเนาะมีช้างอะไรเนี่ยนี่จะเรื่องจังเลยมีช้างเอาไปลูกเจียร์ มีช้างอะไรก็เสียใจแต่เจ้ามือเนี่ยมีเกณฑ์ช้างนะสุราไม่ดูจาระบ้างเนาะเฮ้ยรู้ที่โลกอะไรมามีช้างอะไรก็มีอะไรบ้างมีเกณฑ์ช้างอะไรโลกอะไรมาไม่ดูเนี่ยเนาะมีเกณฑ์ช้างอะไรที่ธรรมะเทพมาดาตุนัยเนี่ยรู้เนาะจันทร์รู้ดีอะไรเนาะเฮ้ยรู้อะไรก็มีเนี่ยรู้สุรเนาะจันทร์รู้มีเนี่ยอะไรเนาะจันทร์รู้โลกอะไรมาส่วนเนาะดูได้มีจาระก็เนาะที่สาวนี่นี่ไทยนี่จาระเข้ามาเนาะ กูเองแต่ดามุเนาะแต่ดามุสุรอาลีมีจารุช่วยงูได้ด่าสาวกาตาดมีเนาะด่าลีกูมีเนี่ยจ้ะเนาะก็กาวมีเลยการในตอนนี้แต่ดามาเวแต่ด่าเด็กอาการมุนีเนาะอันนี้มีเยาว์เด็กด่าวมีเนี่ยอาจารย์มีดอกด่าช้างนั่งก็มีช้างนั่งดูด่าลีช้างนั่งเลยสุดที่สุดเลยการเนี่ยการเนี่ยช้างนั่งมือเล็กขนาดเลยมีดอกเยาว์กว่าก้าสีเหลืองนะถ้าก้าสีเหลืองขนาดส่วนนี้มาเลย
ဒါဒုက္ခပဲအဲ့ကြလက်ချမ်းသာမရပါဘူးနော်အကြောင်းမို့ဒီအမိချမ်းသာကြီးကမမြဲပါဘူးနော်ခဏတာပါအားတကားလူတွေကနော်ပတ်စံရှိမှနော်ချမ်းသာမယ်နော်ပတ်စံရှိတယ်ချမ်းသာဆိုဘာလို့ဝယ်ပတ်စံနဲ့လူကျင်နာတွေရမယ်နော်ဝယ်နိုင်တယ်ဒီငွေကိုသုံးနိုင်တယ်ဆိုချမ်းသာတယ်ပေါ့ငွေမရှိရင်စိတ်ရဲလို့မှတ်ကြအဲ့တော့ဒီငွေဆိုတဲ့အရာပေါ်မှာမှီးပြီးဖြစ်တဲ့ချမ်းသာလည်းမမြဲပါဘူးခဏနော်အဲ့တော့နောက်ဒါသမီးဒါဆူဒါသမီးဟာဒါသမီးကလိမ္မာမနော်မလိမ္မာရင်နော်ဒါစိတ်ဆင်းရတယ်ပေါ့ဒါကတဘာဝပါလူလောကတွေမှာဖြစ်နေဒါသမီးချမ်းသာမှမိဘတွေကစိတ်ဆင်းရဲအခုဆင်းရဲမဖြစ်တာဆိုတော့နော်ကိုယ့်ရဲ့ချမ်းသာမှုကဒီဒါသမီးပေါ်မှာသွားမှီးနေတယ်နော်ဒါသမီးကနော်လိမ္မာမနဲ့အမိမနော်ဒါမှကိုယ်ချမ်းသာတယ်ဖြစ်ကြတယ်ဩဒါသမီးမှီးရရောနော်ငွေကိုလည်းမှီးရရောဖုန်းဆိုလည်းဖုန်းကိုမှီးရရောဖုန်းလေးဆက်လိုက်ဩပြောလို့ဆိုလို့လွယ်ကူတယ်နော်ဝေးတဲ့နေရာနီးတဲ့နေရာဖုန်းနဲ့ပြောလို့ရတယ်ပြပြောရပြီးအတန်လေးကြာနေရတော့ဒါဘောအစီအမေးလို့ဆန်းလာလို့ဒီထဲမှာဒါဒီထဲမှာနော်ပြောမရဘူးပြက်တယ်ဆိုလည်းဆင်းရဲသူပြောနေတဲ့အတန်လေးမကောင်းရင်လည်းဆင်းရတာပါပဲအဲတော့နော်ဒီလိုအမိဆင်းရဲတွေအဖြစ်မမြဲတဲ့ဘောရှိပါတယ်နော်ကဲအဲတော့ဒီဆင်းရဲတွေအမိဆင်းရဲတွေဆိုမမိတဲ့ဆင်းရဲမရှိလားရှိမှာပါဒါမဲ့ကျွန်တော်လောကထဲမှာတော့ဒီလိုနေရင်တိုင်းနဲ့နော်မမိတဲ့ဆင်းရဲအမိကင်းတဲ့ဆင်းရဲကတော့မတွေ့ဘူးရှင်းနေပါနော်အဲ့တော့ဒီသမှုတွေနေထဲမှာဆိုရင်နော်ကျွန်တော်တို့ကနော်မရှိတဲ့ပညာတွေကိုရှိတယ်လို့အစွဲလို့ကိုနင်းနေကြပါတယ်နော်ဒါကြောင့်မို့အဲ့ဒီမရှိတဲ့ပညာအာယုန်တွေကိုမူတည်ပြီးတော့ဒီပညာအာယုန်တွေကိုနော်သူကခံစားပြီးတော့နော်အပြင်မဲ့ချမ်းသာမှုတွေကိုယူနေကြတာဖြစ်ပါတယ်ဒါကြောင့်မို့လဲခုနပြောခဲ့တဲ့တာသမီရှင်ကိုတိုက်တာဆိုတဲ့နော်မမြဲတဲ့ပစ္စည်းတွေကိုနော်ဒါမှီပြီးတော့နော်ချမ်းသာခြင်းဆိုရရနေရယူကြတာနော်တကယ်တော့ဒါတွေကဒီပစ္စည်းတွေကပေးတဲ့အာယုန်တွေကိုခံစားနေတာဖြစ်ပါတယ်နော်နောက်တစ်ခုတကယ်နော်အရှိတရားကလောကမှာယုံနံနဲ့ကိလေသာသာရှိတာဒီယုံနံကိလေသာသာရှိတယ်နော်ဒါကဒါလည်းလောကမှာရှိတဲ့အမှန်တရားအရှိတရားပါနော်ဒီအရှိတရားတွေကြောင့်နော်ကျွန်တော်တို့ကလောကထဲမှာနော်အမိကင်းတဲ့နော်ချမ်းသာတွေကိုရနိုင်မှာဖြစ်ပါတယ်နော်တကယ်လို့ဆိုရင်ဒီချမ်းသာတဲ့အမိကင်းတဲ့ချမ်းသာဆိုတာလည်းနော်ဒီအာယုန်တွေပေါ်မှီတာပါပဲနော်အာယုန်တွေပေါ်မှီမှဖြစ်လာတဲ့ချမ်းသာအဲ့ဒီချမ်းသာကိုအမိကင်းအောင်ကျွန်တော်တို့ကစူးစမ်းရပါတယ်နော်အဲ့တော့သာသမီဟာလားစီးပွားပစ္စည်းတိုက်တာဆိုတာရဲ့ချမ်းသာမှုဟာမမြဲပါဘူးခဏဖြစ်ပါတယ်နော်အဲ့တော့ဘယ်ဟာကမြဲတဲ့ချမ်းသာလဲဆိုတော့အမိကင်းတဲ့ချမ်းသာပါဒါကိုကျွန်တော်ဓမ္မထဲမှာရှားယူရမှာဖြစ်ပါတယ်နော်ကဲအဲ့တော့တခြားချမ်းသာတွေစဉ်းစားကြအောင်လို့ဆိုတဲ့အခါကျတော့နော်ဓမ္မထဲမှာရှိတဲ့လုံမြောက်မှုချမ်းသာတွေကအဓိကကြပါတယ်ကဲပြန်စဉ်းစားမယ်အမိကင်းတဲ့ချမ်းသာမှာမိတဲ့ချမ်းသာတွေစဉ်းစားမယ်ဆိုရင်နော်ဘာလို့ပဲကြည့်ကြည့်နော်ပိတ်ဆံကိုကြည့်မလားဒါသီးမီးကြည့်မလားနော်ဒီငွေတိုက်တာကြည့်မလားချမ်းသာအောင်ဆိုတာဘာလို့လဲပထမဆုံးချမ်းသာဆိုလောဘကြောင့်ချမ်းသာတာနော်ဒီလောဘတွေနေပဲကိုကဆွဲယူလောဘနေနဲ့ဆွဲယူကိုကြိုက်တာကိုလောဘနဲ့ဆွဲယူနော်စိတ်ချမ်းသာမှုရတယ်လို့ဆိုပြီးတော့နော်ကျွန်တော်ကယူထားတာပါတကယ်တော့လောဘတွေပါနော်အဲ့လိုကိုကလောဘနဲ့ယူလို့ရလာပြန်တော့လေကိုဟလာမကြိုက်နေတဲ့တာဖြစ်ရင်ဒေါသဖြစ်ရတာနော်ဒါကြောင့်မို့လောဘဒေါသတွေကကျွန်တော်ရဲ့နော်ချမ်းသာမှုတွေကိုပေးနိုင်တယ်ဒါဖြစ်စည်းနိုင်နေလို့ကျွန်တော်တွေ့ရနော်အဲ့တော့ဒီလောကမှာတကယ်အမှန်တရားဖြစ်တဲ့ယုံနံနဲ့ပြီးလီတာတို့ဟူတာလေကျွန်တော်ကမှန်မှန်ကန်ကန်သိမြင်မယ်ဆိုရင်တော့ဒါအမိကင်းတဲ့ချမ်းသာတွေရရှိနိုင်တာဖြစ်ပါလေဒါကြောင့်မို့ကျွန်တော်ကအမိချမ်းသာဒီနော်အခုတော့ကျွန်တော်ဆွေးနွေးပြီးအမိကင်းတဲ့ချမ်းသာကိုနောက်တစ်ပိုင်းကျထပ်ပြီးဆွေးနွေးပါဟုတ်ကဲ့ကျေးဇူးပါအင်္ဂဝေမဟာဒီလောဘဒေါသမောဟတွေငြိမ့်သွားတာကမှအမိကင်းတဲ့ချမ်းသာဆိုတော့ဒါကျွန်တော်တို့အဲလောဘရင်တော့အတိခဲ့တဲ့အတိရတော့အဲလောဘရှိမှချမ်းသာတာပေါ့ဗောနော်တကယ်တမ်းကျတော့လောဘမရှိဆရာရင်သင်ခဲ့တယ်မလိုချင်မှချမ်းသာတယ်ဆိုတာလေတကယ်ကိုကျွန်တော်တို့လိုချင်နေသမျှဆိုတာရအဲ့လိုချင်တဲ့ပစ္စည်းအရာဝတ္ထုတွေကျွန်တော်တို့ရမှပျော်ရွှင်ကြတာအမလို့ချင်းရင်ချမ်းသာတယ်ဆိုတော့လောဘမရှိမှတကယ်ချမ်းသာစေချမ်းသာမှာပေါ့နော်အမိတွေကင်းတယ်ဆိုတော့ဒါလေးရလဲဆရာအရင်ကမလို့ချင်းရင်ချမ်းသာတယ်ဆိုတော့တရားစာအုပ်လေးနဲ့ဟောကြားတာလေးပေါ့နော်အဲ့တော့လောဘဒေါသမောဟဆိုတဲ့ကိလေသာတွေရှိနေသမျှတော့ဆင်းရဲနေဥမှာပဲအဲ့တော့ဒီ
Amikin na chanda dura garo. Di loba doda moha dure. Ki li dare. Ken aung chen nai ma. Ake di chanda se chanda mangu. Ya me bono. Now the young in that mama di amikin na chanda ligu. Joja bibo ma di ye. Uba wiku jo ye. Siya yi uwe maune. Mama ni ruwari. Mama ni ya. มีเจนามูเสียยะอมีคันเนี่ยคันเนี่ยบาเลยสรุปบุรุษอะไรตัวลงมาเลยเสียยะเลยมันมันเนี่ยไอ้ตะเลโหเลยล้วยล้วยตัวอ่ะอมีคันเนี่ยเนาะมันเนี่ยเราไม่มีเสียยะอมีคันเนี่ยเนาะเออจมรู้ว่าดิอมีกินเนี่ยชันตากูไม่เปล่าเป็นบาริมีเนี่ยรู้สรุปอย่างเตียมาว่าติชุเนี่ยดิมีราวาทนาป่าดิล่ะ กูก็ไม่ทายมึงตุ๊ญะแหละมีจริงมีเลยแต่ไทนากูไทนากูอ่ะดิมีพี่แล้วทายนี่ล่ะเนี่ยบาสิดีเลยสรุปเลยตรัวตุ๊ญะบ่มาตะอ้าหนิอ่ะกูมาสู้จะว่าสู้อะล่ะกูอ่ะแลถ่าพี่แล้วตั้วไหนเนี่ยอะล่ะสรุปดาใบแม้เลยตัวบาผิดเอ้งาเยลิตะคั่วเราคับไปซะมามีพี่เนาะ กูเลยตัวไหนเนาะตัวลูกชายเลยลูกชายยังปูรองจำมาเลยไอ้ดอกมีชั้นอะไรที่คุณเราไม่ชั้นอะไรเลยมีชั้นอะไรเพียงนั้นก่อนเนาะแล้วไม่มีชั้นอะไรบาปเชิดตัวไม่สุดเบี้ยวยามนี่ใครเนี่ยเออวันนี้ดูเลยล้านเลยสามมาสุดใครยามมาถ้ารู้ไอ้ดอกอะไรจังจะมาอะไรบาลีตัวบิดอสินสามีเดี๋ยวสุดเอลูกนิวโรเกอร์โอ้ลูกเดบันเดนพี่นี่ฮัลโหล เดบันเดนพี่เนี่ยลูกดิสเอเบิลก็ลาโรมาลูกเนาะมันลงช้าเลยขาดจารอลีดีดีเลยมันลงช้าเลยขาดจารอลีบาดเจ็บอะไรก็หาจีบองนี่ไปเตะละดิสเอเบิลพี่ไลน์ดิสเอเบิลพี่เนาะได้รอมาไอ้รอดีดงลงบอกกูจะเอาเยดีดงลงพี่บีสวยเนาะมันเลวเลยไอ้รอกูว่าบาลีเว็บพี่เลยถ้าเราจ้าจ้าเนาะไอ้รอบริยาลีท้าบีรอกูทันเนี่ยจริงลี สั่งลวงโลกมากกว่าอาคาเรพิทโลยีเนพิทโลมีเนลูเชนเนาะมาเลยรู้ปะเนาะไอ้ดอกจังหวะว่าไอ้ลูกมีอยู่มียามาจีนั่นจ้ะโอ้ไอ้ดอกมีเนลูเชนเนาะมาดูดอกอะไรลงจงเนี่ยสิจ้าเลยเอ็มไม่ใช่ลูกมีผู้สุดเลยหามีปะเนาะเอ้ตู้บอกมาตัวมีนี่ละไอ้ดอกที่ลูกที่เนี่ยขาดจ้ารู้ทารีมีเนี่ยส่งช่วงตัวเลยขามัน กูมาจารุเลยจารุกงเต็งเลยพี่สิโยสารีส่งช่งตัวสุดข้าเรศิทังกูจีบุ้งมงเลโรละเอ๋บ้ามากูที่ก็มาอะไรขนาดยิ่งไม่ใช่จารุกูเนาะแต่จำมือจุมารัวที่มีชันดาลีกูมาเต็มเลยเพเน่มีเกณฑ์ชันดาวไปลุยยาวลุยจามเอสวะกูเตียงกูจะรอมาสุขสิ่งตัวรู้กูอะไรสิ่งที่จริงจังนี่จารีสิ่งจริงจังนี่เรื่องคำ ว่าเปลี่ยนเส้นทางโอ้จีจังลูกรูปเปลี่ยนลูกเสียยังเจ้าสู้จังว่าที่บอกมาเลยมีมันเดียวที่ชัวร์เฟซบุ๊กบอกมามีนี่เลยมีอะไรจ้าจ้าปะเนาะที่ลูกมีนี่เลยขาจารอตัวการีปรีดีวารีพิจารว่าจารอที่อายุเก่าหนิเนี่ยล่ะมารีพิอมเลยกูมาลูกเสียดีมาไม่อายุอ่ะเนาะมารีพิอมเลยมีอะไรที่อังบลูเลือกไปไหมถ้ารีดีเรื่องพิจิตรเนี่ยเรื่องอะไรเรื่องอะไรดีคะ มีเกณฑ์นี่ว่าเอ๋ลูกแต่จำลูกหลานจำมาลูกว่าเช่นสิ่งใดลงมาเสียงกูอาคุกูอ่ะกูอาคุกูบีอ่ะมีเกณฑ์มากูกูเจ็บดีไหนอ่ะสิ่งเด็กคนอะไรพี่ว่าเอาจำมาลูกลูกจ้าพี่ไปเลยกูจะเอาเองมาดีเจ้าว่ามาอุบารีมาเยจันนรุเสียเล็กคนนั้นก็เบียดด่าเราบ่แต่แกดีมีอะไรเสียมาบ่ เสียสุเรจันนรุอุบานิตยาเสียมีก้อนเนี่ยด้วยจ้าดีดีลูกกาลามาจันนรุแต่ถ้ากูนี่ยากเลยบ่เนาะบาเบียบเบียบเบียบเจ้าท่านนาลีดีพิลลาราดออกมาแต่แกธรรมาลีเนี่ยเสียงบีร์ร์เสียงจิมบีร์ร์พิโอดาลาร์เนี่ยสุดาลาร์เนี่ยดีบ่มาแต่ป่าวเวมุเนกิลิดาป่าวเวมุเนียงลูกนั่นเองนะบ่เนาะนั่นเราเสียเย่ที่มีก้อนบ่มาจันนรุอ่ะเสียเสียนี่จะเสียบ่จันนรุบ่มา แค่วิบิลบูรายเดียร์เราดีมาจีนดีได้เนื้อเส้นบ่ดีมาจงว่าดาลีดีมาแล้วเส้นสามเนี่ยนั่นลงตัวยามเมื่อสุราลีดีกูได้เสียเย่ที่มีกูจังพิวบีบ่เนาะจันนรุมาสกิลิดาลีดี
ย่อๆลาๆเลียแหละตะแกกูดาตันปูไม่ผัดနိုင်มาอูดีโลคิกาละมาดีโลธรรมฤเนี่ยนี่နိုင်ผู้สู่ดาวว่าตลอดเคยเนี่ยกิษาฤဖြစ်ပါတယ်အဲ့တော့ဒီရှင်မိကင်းเนี่ยချမ်းသာသူတဲ့ခေါင်းစဉ်လင်းเนี่ยပတ်သက်ပြီးတော့ဆရာကြီးနေเนี่ยကျွန်တော်တို့ဒီအားလေးမှာပါဝင်ပြီးတော့ပြောကြားပြဖို့ဆရာကိုရိုသေစွာဖိတ်ခေါ်ပါတယ်ဆရာ အဲ့တော့ဒီအမိကင်းတဲ့ချမ်းသာပါနော်ခဏဝါလိုပဲဆရာဦးမောင်လည်းပြောသွားပါပြီ။သူကနေ၃နယ်လေးပေါ့နော်။အဲ့တော့သမုဒိနယ်မှာတော့ခဏဝါလိုပေါ့မိခဲ့ကြတယ်ပေါ့။အဲ့တော့အမိချမ်းသာတော့ဒါသမုဒိနယ်ပေါ့နော်။အဲ့တော့ပရမတ်နယ်။ပရမတ်နယ်ကြတော့ခဏဝါလိုပေါ့။အာယုံကောင်းနေနဲ့တွေးလိုက်တာနဲ့ဒုက္ခဝေနာရတယ်။အာယုံဇုံနဲ့တွေးလိုက်တာနဲ့ဒုက္ခဝေနာ။ အဲ့တော့ပရမတ်နယ်မှာတောင်မှအော်ဒုက္ခဝေနာဆိုလဲအကြောင်းတိုက်ဆိုင်လုံးဖြစ်ပြီးအကြောင်းကင်းချုပ်တယ်ဒုက္ခဝေနာလဲအကြောင်းတိုက်ဆိုင်လုံးဖြစ်ပြီးအကြောင်းကင်းချုပ်တယ်ဘာမှအမြဲစွာမရှိဘူးဆိုတော့ကျွန်တော်တို့ဒီအမြဲစင်းရဲဆိုတဲ့ဟာမျိုးကိုမတွေးတော့ဘူးဒါဒါလေးကလည်းတိတ်ရေကြီးဒီပရမတ်နယ်လေးခုနကသမုဒိနယ်ကတော့တိုက်တွေကားတွေတားတွေသမီးတွေပေါ့နော်မူမီကိုရဲ့ကျမ်းမာကြီ
Ayo zona itu yang dukha wina, ayo zona itu yang dukha wina. Ini orang dah le siang lu mian, cuma logam. Bibi leh ini lama apa cipta lu, mungkin ini lama. Dah ujung orang lekhan ya ram. Cuma aku mungkin jam macai pu. Bibi leh ini jadi cai dia welcome tu. Hala, ayo, ay nak kuat, ay tu body ya. Cuma orang dukha di Beijing. Ini orang bibi leh ini jadi loba, mungkin ini ada dua dah sura. Di nak kujar jenuh piham ya ram. Kalau piatna dah lagi ujung orang luar dia macam ni, besar juga dah. Lekhan ya me, jenuh lekhan main zaman siam. Kau ni lekhan apa itu? Sule lekhan ya me sura. Jenuh ru, kuku kuku disal tham, sablok tham. Piu yu jingu ya dulu, kuku ure kajaroh, mau jema ulu jenuh lulum ya. Ujingu le lekhan ya. Mui panjang si dulu, tesu jingu le lekhan ya. Dariya, cenaruwa, no, pura uwe cenaruwa cahide, ura mencahu, cenaruwa alup. Mui puan awe cahide, tiada mencahu sura. Eh, cenaruwa jatuh naik sahaja. Alup, mana tiada uwa moha, moha si dia tuai, loba ne doa, lulu liye dia liya. Eh, cenaruwa besar biomu bu, pertama adun sian lekhan ya men, lekhan ne ya men, pertama ne men. Tawa watiya u, kau na ilai cuya macam tu sura ilai tu ya men. Tetapi ni asyiknya dah nama saya. Tetapi le duka wina ya tu le duka wina sih kan. Luo, jono ada tetapi lu dah nama dia dah tu luwe. Biang biang lu sejauh ni nampak kena ngapa be. Tu le duka duka sih ni apa. Asyiknya dah le logan ni nampak mata lu dah. Tu le duka duka sih dia. Dah, jono tiada ti, nampak dah mau. Dah udah pilih tu bawa pau dah le. Pertama adun asyiknya. Ayo nasek itu bawa apa? Jono arah mana pisi oli itu dia? Dia ayah naik ni. Tu, air laut dipegel. Ini lo ayah ayah itu jono lo terai wen. Senja dada lecian lu. Jinya ya tak kupiat doang, kute mah ni amat tak kupiat doang. Tungtah sumpiat, tungtah sumpiat dap jinya. Jono lo aku jinya asing meja hupian. Tungtah sumpiat lagi dah jono jinya asing aku meja hup. Jenwe knowledge lau hupian ni, pelajar naga. General knowledge lawan yang PB ni deh. Budara atau jambu dua orang, ayat seni jaya tu. Kau orang di dalam terai wen ni, tungtah sumpah biro. Kau dalam jinnya ya tiya ni ama lekhan dua bi. Kau bawa senja pun piang dua ame. Kau kau orang main set piang ame, senja pun piang ame. Apa dua ame? Kau apa piang ame semua ganggu senja biro, lay piang ni ada. Alam apa orang piang ni terima. Senja bi tu. Senja pioni ya lah pion, hala. Kalau kau orang tungtah sumpah ke senti, jangan buat. Kalau di permen ni, alam mana bisyo? Ayo mama mibiu bi kau ni, awang jat duka wina biar mama kau ni, awang duka wina liu ti dua lu sih. Dah aku cenderung nak kudalung, sebelum ni ya. Tapi apa doa ame? Apa udah redwe? Macai dah mahu. Lebi lebi ni nale kan zalai, mau nai nalu sih la cina. Sanjino lah meyau le, belum ni mesuah. Jono, ena uwe
လွယ်လွယ်လေးနဲ့ပြောတာစင်ကာပူမှာဒါစပြောခဲ့လို့မိုးရွာကြိုက်လားနေပူရာကြိုက်လားဆိုတော့လူတွေအတမ်းမှန်မေးတယ်ထင်တာပေါ့မိကုံးကမိုးရွာကြိုက်လားနေပူရာကြိုက်လားဆိုတော့တချို့ကလည်းမိုးရွာကြိုက်တယ်တချို့လည်းနေပူရာကြိုက်တယ်ပေါ့ဒီလိုဖြေကြတာဟောပညာရတ္တရကထွေထူးမဟုတ်ဘူးကြိုက်ကြိုက်မကြိုက်ကြိုက်မိုးရွာတဲ့အကြောင်းအကျိုးအနတ္တမိုးရွာတဲ့အကြောင်းတရားပြည့်စုံရင်ရွာမှာပဲကြိုက်ကြိုက်မကြိုက်ကြိုက်နေပူတဲ့အကြောင်းတရားပြည့်စုံရင်ပူမှာပဲအဲ့တော့ဘာလို့ရမှာလဲနေပူရင်ဘလို့နေမလဲမိုးရွာရင်ဘလို့နေမလဲပဲအဆက်လုပ်ပြီးတော့ဉာဏ်နဲ့သုံးပြီးဖြတ်တန်းရမှာဘဝတစ်ခုပါမကြိုက်လို့စန့်ကျင်နေလို့လဲကျွန်တော်တို့ကမရတော့ဘူးအကြောင်းကပြည့်စုံနေပြီမိုးရွာတဲ့အကြောင်းလည်းပြည့်စုံနေရွာတော့မှာပဲနေပူတဲ့အကြောင်းတရားပြည့်စုံတယ်ပြောဒါပေမဲ့အလကန်းနေတော့လက်မခံဘူးဉာဏ်သုံးပါလို့ပြောတာနော်အဲ့ဒီတိုင်းကြီးငုံခံမှာမဟုတ်ဘူးနေပူရင်ထီးဆောင်ပါလားအဲဒီလိုလာမှာအရေးထဲနေပါလားဟာဒီလိုသွားမှာဟုတ်လားအဲကျွန်တော်တို့ဒီလိုသွားမှာအဲဒီလိုစဉ်းစားကျွန်တော်တို့ကနော်အဲ့တော့တဘာဝတရားကိုအာယုံကောင်းတဲ့တွင်ဘလို့နေမှာလားအာယုံဇိုးနဲ့တွင်ဘလို့နေမလဲကျွန်တော်တို့စန့်ကျင်ဖြတ်တန်းရတော့မှာပဲကျွန်တော်တို့ကအားလုံးကိုကြော်ဖြတ်ရမယ်ဆိုတဲ့ဒီတတ္တိလိုတယ်အဲကျွန်တော်တို့ကဟုတ်ပြီဒါပရမတ်နဲ့စဉ်းစားတာကအဲ့လိုစဉ်းစားကျွန်တော်တို့ကအကောင်းဆုံးတွေတွေးတော့မှာပဲဒါကိုကြိုတင် prepare လုပ်ထားရမယ်ပြောချင်တာကကျွန်တော်တို့အခုဟုတ်လားယောဂဟိုကြိုတင် prepare လုပ်ရမယ်ပြင်ဆင်တဲ့နာပြင်ဆင်ရမယ်ကိုယင်ဆိုင်တဲ့နာယင်ဆိုင်ရမယ်ဖြစ်လာလို့ရှိရင်ကိုဘလို့နေမယ်ဘလို့နှုံးသွင်းမယ်ပြင်ဆင်ထားမယ်ဟိုကဟဲ့ကျွန်တော်တို့မြတ်စွာဘုရားတေခြင်းတရားတွေကိုပြင်ဆင်ထားမယ်တေခြင်းကအစံတရားတစ်ခုမဟုတ်ဘူးကျွန်တော်တို့ဗုဒ္ဓဘာသာရေးရှင်းစိတ်ပြီးနောက်စိတ်ပဲသုတိစိတ်ပြီးပရိသေစိတ်ပဲဘာမှစိုးရင်စရာမရှိဘူးဒါကိုကျွန်တော်တို့သဘောပေါက်တာဟုတ်ပြီဒါပရမတ်နဲ့သစ္စာနဲ့မြတ်စွာဘုရားငကုလပိတုတုံမှာမြတ်စွာဘုရားရဲ့ဘဝပေါင်း1500မိဘတော်ခဲ့တဲ့ငကုလပိတန်နဲ့ငကုလမတ္တဘာဟောခဲ့မြတ်စွာဘုရားကိုသာနာ၍စိတ်မနာတော့ပရမတ်နေတော့မဟုတ်ဘူးဒုက္ခဝိနာလို့ရင်ပြောတယ်အဲအာအကောင်းနဲ့အောင်နဲ့တွင်ဆင်းရဲတယ်ဒါသူကဒီထဲမှာရှိသေးတယ်ဒါပေမဲ့တဘာဝကိုတော့အမှန်သိသွားတယ်လက်ခံရဲသွားတဲ့တတ္တိရရှိဒါပေမဲ့သစ္စာနဲ့ရောက်တော့ကိုယ်သာနာ၍စိတ်မနာစေနဲ့။ဩဒီတဘာဝတရားတွေလည်းသဘောပေါက်သွားရော။ရုပ်တည်နေနေကိုယ်နဲ့မဆိုင်ပါလား။အဲဆိုတော့ဒီဉာဏ်တစ်ခုရလာတယ်။မဂ္ဂင်တတ္တိကိုယ်ထဲမှာကိန်းသွားပြီ။အာကိုရရသွားပြီ။ကိုယ်သာနာ၍စိတ်မနာနဲ့အာယုံမှာသူ့ဟာဆိုးဆိုးကောင်းကောင်းကိုကဘာမှမဖြစ်တော့ဘူး။နာတော့။မီတော့အာယုံ။အဲ့တော့ပရမန်တော့သမုဒိနဲ့မှအာယုံကိုမှီအောင်မယ်ဒါသဘာဝပဲပရမန်နဲ့ရောက်တော့အာယုံရဲ့သဘောကိုအမှန်တော့သိသွားပြီအကောင်းဆုံးအဲဒါကိုဉာဏ်နဲ့မှစတင်ပရမန်နဲ့မှစဉ်းစားတတ်လာတော့အကောင်းရောက်ဆိုးရောလက်ခံမယ်ကျွန်တော်ရှောင်တင်းလို့မရအဲ့ဒါကိုကျွန်တော်ตาရည်တော့စရည်တော့ဘယ်လိုလုတ်ခဲ့လဲတော့လောကမှာအကောင်းနဲ့ဆိုလူရအကောင်းကိုလိုချင်တယ်အဆိုးကိုမလိုချင်ဘူးဒါပေမဲ့မြတ်စွာဘုရားလေးသိကြီးကဘာတင်ပါ experiment လုတ်ခဲ့တယ်ပါရမီဖြစ်ခဲ့တယ်ဘာသိသွားတာအကောင်းနဲ့ဆိုတာတွန်တွဲနေတာကျွန်တော်အဲ့လိုဖယ်လို့မရအကောင်းမဲ့ယူမဲ့အဆုပ်ကိုမယူဘူးလို့လုံးလို့မရဒါလည်းတဘာဝကြည့်ဟုတ်လားတတော်တွေခုတ်တယ်ပြန်လာတာပဲတဘာဝပတ်ဝန်းကျင်ဖြစ်ပူရာတွေဖြစ်လာတာပဲဟုတ်လားအိုဆုံးလွားတွေပေါက်ဓာတ်တွေဖြစ်လာတာပဲကျွန်တော်တို့ကအဲ့တော့တွဲတွန်တွဲနေတဲ့သဘောကိုနားလည်သွားအဲ့တော့မှကျွန်တော်တို့ကအကောင်းကိုလိုချင်ပြီးအဆုပ်ကိုပြစ်ပယ်ချင်တာဒါတဘာဝပဲအဲ့ဒီမှာမြတ်စွာဘုရားရဲ့ဟာကိုနားလည်ပြီးတော့ဟောတဲ့တရားတွေကိုနားလည်ပြီးတော့အကောင်းရောအဆိုးရောကိုစွန့်လိုက်တာအမှကုသိုလ်အကုသိုလ်စွန့်တာမှန်တော့အကောင်းရောအဆိုးရောကိုစွန့်လိုက်တဲ့ချမ်းသာကအကောင်းကိုခံစားတဲ့ချမ်းသာတဲ့ပူကောင်းတယ်ဆိုတော့မြတ်စွာဘုရားလေးပါးဒီကဘာတင်တွေ့ခဲ့တယ်ကျွန်တော်တို့ကအကောင်းတော့မစွန့်နိုင်ဘူးအဆိုးတော့စွန့်နိုင်တယ်ဒီပြဿနာရှိအဲ့တော့အကောင်းကိုမစွန့်နိုင်ဘူးအဲ့ဒီပြတ်မှပြန်ဆိုးရည်နေရတယ်သူသွားပြတ်သွားမှာဒါလေးကတိချစဉ်းစားမှကျွန်တော်တို့ကတိချမစဉ်းစားရင်ဒါကျွန်တော်တို့ကိုယ်ထဲမှာဘာမှအကျိုးများမှာမဟုတ်ဘူးအဲ့တော့ဒီဟာလေးသဘောအဲ့တော့အကောင်းရောဆိုးရောစွန့်လိုက်တယ်ဆိုတော့ဒုက္ခရောဒုက္ခရောသူသဘောသူစောင်းနေရပဲသူကတော့အကြောင်းတိုက်ဆိုင်ဖြစ်နေမှာပဲအကြောင်းကိရင်ချုပ်မှာကိုယ်နဲ့မဆိုင်တော့ဘူးနောက်မှဆိုရင်အကောင်းကိုတော့သိမ့်ပိုက်ခြင်းနဲ့လောဘအဆိုးကိုပြစွန့်ပြစ်ခြင်းနဲ့ဒေါသတွေဒီနှစ်ခုထဲမှာကျွန်တော်လုံးချလိုက်ခဲ့တယ်အဲ့တော့ဒီဟာကိုနားလည်သွားရင်ကိုယ်သာနာ၍
စိတ်မနာစေနဲ့ဆိုတဲ့သဘောတရားလေးကိုနားလည်သွားမှာဖြစ်ပါတယ်။အဲအဆိုလို့ရှိရင်ဒုက္ခဝေနာရောဒုက္ခဝေနာပေါ်မှာဒုက္ခဝေနာပေါ်မှာမှီတဲ့မှီချမ်းသာဒုက္ခဝေနာရောမရှိခြင်းနဲ့ဟုတ်လား။အာအဲ့တော့သူကမရှိတာလဲသွားမှီတာပဲ။ तू ရှိနေတကယ်တော့ तू မရှိမှကောင်းမှာတော့မရှိတာကိုသွားမှီတာ။အဲ့တော့အဋ္ဌိပစ္စယောနဋ္ဌိပစ္စယောပေါ့နော်မရှိအတွက်အိမ်ကထွက်လာတာအကောင့်မှန်တာမဟုတ်ဘူးအိမ်ကနေနေနေတာသွားဆရာနဲ့လိုက်လာတာထဲတာအကောင့်မှန်တာမဟုတ်ဘူးလေမရှိသေးကောင်းလေဒါမှမဟုတ်လိုက်တာဟုတ်တယ်ဟာအဲ့ဒါနတ်တိပစ္စယောတဲ့ဟုတ်လားအဲ့တော့မရှိခြင်းနဲ့ကျေးဇူးပြုတာဟုတ်လားအဲ့တော့မရှိခြင်းနဲ့လည်းကျေးဇူးပြုလို့ရတာပဲနော်အဲ့တော့ဒီသဘောတရားလေးတွေကိုနားလည်သွားမှာဖြစ်ပါတယ်ဟုတ်ပါပြီကဲဆက်နားထောင်ကြအောင်သူကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာဒီနေသုံးတယ်လေးနဲ့ကျွန်တော်တို့ရှင်းပြသွားတဲ့ဆရာကျေးဇူးတင်ပါတယ်အဲဆက်လက်ပြီးတော့အန်ဒီနီဒါလေးကိုဆက်ပြီးတော့ပြောကြပေးပါဦးအမိကင်းသည့်ချမ်းသာလေးကိုအန်ဒီနီဟုတ်ကဲ့ဆရာသူအခုသင်ပြတမဆွေးနွေးပြမှာတော့အမိကင်းတဲ့ချမ်းသာအမိကင်းတဲ့ချမ်းသာဆိုတာကတော့ပရမနေပေါ့ဒီဓမ္မနေမှာပဲရှိပါဓမ္မနဲ့မှာပဲရနိုင်ပါတယ်။ကျမဆရာကြီးကတော့ကျမတို့ကိုလောကနဲ့ဓမ္မတွဲဆက်နေအောင်လည်းအမျိုးမျိုးပြခဲ့ပါတယ်။အတတ်ပညာနဲ့အသိပညာဆိုတော့လေပြောပြခဲ့ပါတယ်။အတတ်ပညာနဲ့အသိပညာအမှန်တော့လောကနဲ့ဓမ္မပါပဲ။အဲ့တော့ဒီဥစ္စာတရားလောကတော့နော်အများသောအဖြစ်တော့ပေါ့လေကျမတို့ယူဆကြတာကလောကငယ်တုန်းကငယ်ရွယ်တဲ့အချိန်မှာတော့ဒီလောကမှာအနေတင့်နေဖို့အတွဲပေါ့နော်ဒီစီးပွားဥစ္စာတွေရှာကြတယ်ယာတို့ဌာနနာတွေရှာကြတယ်ပေါ့နော်နောက်အသက်ကြီးလာမှလောကကတတ်တာငယ်တုန်းကတော့ဒီကလောကအတွက်လိုရမယ်အသက်ကြီးလာတဲ့အခါကျမှဟိုနောင်တန်လျာအတွက်ပေါ့လေနောင်တန်လျာအတွက်ကဓမ္မဟိုအားကိုးရမယ်ဆိုပြီးတော့လည်းယူဆကြပါလေလောကကတတ်ပေါ့လေဓမ္မကတတ်ဆိုပြီးတော့အဲ့လိုဆိုများသောအဖြစ်တော့အသက်ကြီးမှပဲတရားလုံးချင်ရလုံးကြမယ်ဆိုပြီးပဲစိတ်ရှိကြပါဒါပေမဲ့လောကကတတ္တဓမ္မတတ္တမဟုတ်ပါဘူး။အဲဆရာဆုံးမသူလိုပဲလောကနဲ့ဓမ္မတွဲဆက်ပြီးတော့နေနိုင်မှဒီဟာလောကအတွက်ကလည်းအဆင်ပြေပါလေ။စိတ်ချမ်းသာသာရှိရမယ်။ဓမ္မအနေနဲ့သံသယအတွက်ကလည်းပဲကျမတို့စိတ်အေးရမှာဖြစ်ပါလေ။အဲ့တော့လောကနဲ့ဓမ္မကိုတွဲဆက်ပြီးတော့နေနိုင်မှုရအတွက်ကျမတရားဓမ္မတွေပေါ့နော်။ဘုရားဟောအဆုံးအမတွေဆရာတွေကြားတဲ့အဆုံးအမတွေနဲ့လည်းကျမတို့ကဓမ္မအတိတွေကိုရရခဲ့ပါလေအဲ့တော့ကျွန်တော်ဓမ္မဘုရားကျေးဇူးဆရာကျေးဇူးလည်းအလွန်ကြီးမားတယ်ဆိုတော့ကျွန်မသိပါတယ်အဲတော်တော်ကိုသိပါတယ်အခုချိန်မှာပို့သေးအော်ဟိုပါတော့ကျွန်မတို့ဟိုမှာတော့ဒီအမှန်တကယ်ဟိုဟာဒီလောကမှာပေါ့တကယ်တကယ်ကျတော့ဒီဟိုဟာပေါ့လောကဆိုတာကသမှုရိနယ်ပေါ့လေပညာသမှုထားတာနော်တကယ်အရှိတရားတွေတော့မဟုတ်ပါဘူးဒါပေမဲ့တကယ်ရှိတယ်လို့ကိုပဲထင်ရတော့အောင်နော်ထင်ရတော့ဒါအရှိတရားပဲဒါတကယ်ပဲကျွန်မအရင်ဆုံးကတော့ဟိုဒီလောကဓမ္မငယ်ငယ်တုန်းကပေါ့လေဒါတွေကတကယ်ရှိနေတာပဲအမိလည်းမြင်နေတာပဲအဖေလည်းမြင်နေတာပဲပေါ့နော်ဒါတွေကလောကတကယ်အရှိတရားတွေအမှန်တရားတွေဒီလိုပဲယူဆရပါလားမပစ္စည်းဥစ္စာတိုက်ကားဆိုတော့ဟုတ်တယ်တိုက်နဲ့မြင်နေတာပဲနော်မဟုတ်ဘူးဒါတွေကနောက်ဆုံးကျတော့တကယ်အရှိတရားတွေမဟုတ်ဘူးကျမတို့ကမသိတဲ့နော်မသိတဲ့အဝိဇ္ဇာဖုံးနေလို့ဒါတကယ်အရှိတရားကိုမသိဘဲနဲ့ဒီအဝိဇ္ဇာဖုံးပြီးတော့တတ်တာတွေကိုပြဉ္ညတ်တွေကိုအရှိတရားနေနဲ့ယူခဲ့ကြတာဆိုတာကိုကျမသဘောပေါက်နေပါတယ်။အော်ငါတို့နေကြကြရရပေါ့နော်။ဒါအဝိဇ္ဇာတွေနဲ့ပါလားတကယ်အရှိတရားမဟုတ်ဘူးဆိုတာကိုတော့ကျမသဘောပေါက်ခဲ့ပါတယ်။အဲ့တော့တကယ်အရှိတရားဒီကိုလည်းပဲတကယ်အရှိတရားလို့ချီချီမြင့်မြင့်နဲ့ကြကြနန်းနာတော့ဒီဆရာကဟိုအခြေခံကစပြီးတော့အလုံးကိုတင်ပေးခဲ့လို့နောက်စိတ်ရှိလက်ရှိနဲ့လည်းဟိုတမျိုးလည်းဟိုဘက်ကတမျိုးလှည့်ဒီဘက်ကတမျိုးလည်းလှည့်တင်ပေးခဲ့လို့လေကျွန်တော်တော်တော်လေးဟိုဟာဖြစ်ပြီးတော့နည်းနည်းအခုချိန်မှာတော့တော်တော်လေးသဘောပေါက်နားနေလာပါတယ်အခြေခံတကယ်အရှိတရားတွေကတော့ယုံနာမှာပဲယုံနာနေမှာပဲအဲယုံနာဆိုတာလည်းပဲအလုံးတော့သိပြီးသားပါဒါပေမဲ့ယုံနာဆိုတာကလည်းတကယ်ဟိုတကယ်ရှိတာကဒီဓာတ်ကြီး၄ပါးပေါ့လေနောက်၄ပါးနဲ့ဆို၈ပါးနော်နာငါလည်းနာခန္ဓာ၄ပါးပေါ့အဲ့နာခန္ဓာ၄ပါးနဲ့ပဲဒီယုံနာနဲ့ပဲရှိနေကြတာပါတခြားအရာတွေကဒီယုံနာနေပေါ်မှာပဲကျမတို့က
น่ะปงตระหนูอมีรู้ไปพี่แล้วถ้าจมารว่าดูเลยบาเลยสุขอสิอยู่ก็จ้ะนาวตะแกตะแกจ้ะรถดาริอ่ะไม่สิเตียาริเนาะไม่สิเตียาริโจมารว่าอสิทินนี่จ้ะอสิทินพี่แล้วอะไรเปโลเนติญญาป้อเนาะติญติญญาอายุน่ะซวยได้หรอกไม่ติดอ่ะดาริห่มเจดาตะเวไปดากระถ่ายแม้สุดาတကယ်တော့သဘောရုပ်ကလေးဆိုင်နေမယ်တော့မဟုတ်ပါဘူးအားတော့ဓာတ်ကြီးလေးပါလိမ့်မယ်အဲတော့ကျမတို့ကယုံနာအကြောင်းဒီလိုယုံနာဒီလိုဓာတ်တွေနဲ့ဖွဲ့စည်းထားတယ်ဒီယုံနာကြီးပဲဟောနော်အဲတော့ကျတော့ဒီဆရာဝတ်တဲ့ခြားခြားကိုဒီနေ့နဲ့ယုံအကြောင်းတရားနော်နာရဲ့သဘောတရားတွေကိုဆရာမနေ့ကလည်းပြောတော်ပါပြီတိတိကျကျနဲ့ဒီနေ့နဲ့ထိုးထိုးထွန်းထွန်းနဲ့ကိုနှလုံးသွင်းထားမှဒါရီယာဟိုဓမ္မလုံးအောင်လုပ်တဲ့ကံမှာပို့ပြီးတော့ထိရောက်တယ်ပေါ့နော်ဒီတိုင်းပေါ့ပေါ့တန်တန်လေးနှလုံးသွင်းယုံနာဆိုမရဘူးဆိုတာဆရာမင်းကလည်းပြောသွားပါတယ်အဲကျမတို့ဒီယုံနာအပေါ်မှာပဲဒီယုံစဗရေဆရာစတင်တာယုံရဲ့ပေါ့နော်ဒီတကြီးလေးပါဖွဲ့စည်းလို့ပါလေပြီးတဲ့ခါကျဒီယုံရဲ့အပြစ်ပေါ့နော်ယုံရဲ့အပြစ်ယုံဆိုတာဘာလဲပေါ့ယုံဆိုတာအမှန်တော့ကျွန်ဘာလဲကျမတို့တို့ကလည်းဒီယုံနာဆိုတာကဒုက္ခသစ္စာဒီယုံကြည်ရဲ့ဒုက္ခနော်ယုံယုံရဲ့ဒုက္ခပေါ့နော်အစဟိုပထမကြည့်မြင်ရတဲ့ဒုက္ခအနာကြည့်မြင်ရတဲ့ဒုက္ခဆောင်းရှောက်ပြီးတော့သူ့ကိုတဏှာရှိခြင်းထားအောင်သူကကျမ်းမောင်းနေရတာနောက်ပြီးတော့လူတွေမှလည်းပဲတင်းတင်းတဲတဲရှိပြီးတော့နေနိုင်အောင်ဆိုတာတွေကဒီယုံအတွက်ပဲတကယ်တကယ်တော့ဒီယုံကသူ့အတွက်ပဲဟိုဟိုကြည့်လိုက်လို့ရှင်တော့ဒီယုံကိုရပ်တည်နိုင်ဖို့ကယုံတည်းကလည်းတော်တော်ပင်ပန်းတာပဲစိတ်ကလည်းစိတ်ကလည်းဟိုမရှိဘူးပေါ့လေအဲ့တော့ရုပ်ရဲ့ဒုက္ခကိုအဲ့ဒီစားတာတောက်တာနေတာထိုင်တာမှာဒီကျမတခါပေါ့နော်အဲ့ဒီပင်စာမှာပထမဆုံးလာဆန်းကျမစိတ်ထဲမှာဒီပင်စာရောက်ရင်တော့ငါကြိုးကြိုးစားစားပေါ့နော်အားထုတ်နိုင်အောင်မယ်ဆိုပြီးတော့စိတ်ထဲမှာထားတာတကယ်တကယ်ကျတော့အုံမျက်နှာတင်းရသံခါးလေးရေချိုးကစားရမှာအဲ့ဒါလေးနဲ့ပဲကျမမှာချိန်ပုံသွားသလိုပဲလို့နော်စားလိုက်တောင်းလိုက်ရဟာဒီနေ့နေရာတူပါလို့လဲရနေဆိုတော့လေဒါကြီးကိုအနာပေးလဲရနေဆိုတော့ဒါရင်းနဲ့ပဲချင်းကုန်သွားတယ်လို့ပဲလို့ဆိုဆရာအေးအေးတဲ့အဲ့ဒါဟိုပါပေါ့လေရုပ်ရဲ့ဒုက္ခကိုလိုပဲနှလုံးသွင်းထားတဲ့ဒါရုပ်ရဲ့ဒုက္ခတွေပဲပေါ့အဲ့တော့အဲ့ဒီအပြင်ကျမတို့ကဒီနာရဲ့သဘောတရားပေါ့လေသူကပဲအစစအရာရာဦးစီးပြီးတော့တိတတ်တဲ့သဘောဆိုတော့သူကပဲအစစအရာရာဦးစီးပြီးတော့လုံနေတော့ဒီယုတ်ကသူနာစိတ်ခိုင်းတော့ဟာယုတ်တည်းကဒီဓာတ်ကြီးလေးပါးတွေကပေါ့လေအခုနှလုံးသွင်းတာအဲ့ဒါတွေကပဲနှုတ်ရှားနေရတယ်နော်ဒီစိတ်ကပဲအဓိကနန္တရားကပဲအဓိကစိတ်ခိုင်းနေတယ်ဆိုတာလေသိပါလေနန္နီယာပဲအလုံးလုံးနေတာပဲနိဝေဒနာတို့တင်ညာတို့စေတနာတို့အဲ့နန္နီခိုင်းတော့ကတော့ယုတ်ကလည်းအလုံးလုံးရှားနေရတာပေါ့အဲ့တော့အခုတဖြည်းဖြည်းနဲ့တော့ကျမနှလုံးသွင်းဩဒီဟာတွေကဒီယုံနာဒုက္ခသစ္စာဆိုတာဟုတ်တယ်သူအတွက်ပဲလေဒီခန္ဓာဆိုတာကိုကျမတို့နည်းနည်းလုံးဝစေတော့နည်းနည်းသဘောပေါက်တလို့တော့ပေါက်လိုက်ဒါမှငါမဟုတ်ဘူးတဲ့အထီတော်လည်းမရောက်သေးဘူးပေါ့လေအဲ့တော့ဒီဟာကတော့ဘောနော်ယုံနာကိုငါနဲ့ဆွဲတာပြုတ်တော့အောင်မရဘူးအဲတချို့တပိုင်းတော့နည်းနည်းပပလေးတော့အတိတရားလေးကတော့ထားလာပါလေအဲ့တော့ဒီဟာဒီခန္ဓာရရလာကလေးကဒုက္ခသူတို့ဒီခန္ဓာဒုက္ခကိုခံမှုအတွက်ပဲအဒါကြီးကဖြစ်လာရတယ်ဆိုတာမြင်ပြီးလေတခါတလေတော့လည်းသူ့ရဲ့အပြစ်ကိုမြင်မိပါတယ်အဲ့တော့ယုံနာမှာလည်းအပြစ်အတူတူပဲတခါကိလေသာနဲ့ပါပါတယ်ကိလေသာအကြောင်းကလည်းကျမတို့တော်တော်လေးကိုဟိုသိရမှာပါเนาะကိလေသာဆိုတာကတော့ဟိုဒီမြင်ယုံနာကတော့သူ့တဘာဝပေါ့လေဟိုမြင်ဟိုပေါ့เนาะဒီမြင်ချမ်းနာစားတွေကတော့တွေ့နေရတာပါအဲ့နောက်ရှေ့စိတ်မှာရှေ့စိတ်နောက်အဲ့လိုမျိုးပေါ့နော်အဲ့ဒါရှိနေတာပါဒါပေမဲ့ကိလေသာကလည်းဒီမြင်ချမ်းနာစားတွေအပေါ်မှာသူကလွှမ်းမိုးသွားပါပဲဟမ်အဲ့တော့ကျွန်တော်တို့ကတော့ပထမယုံနာကိုသိမယ်ကိလေသာကိုသိမယ်ပေါ့နော်ကိလေသာကိုလည်းနည်းနည်းတော်တော်ကြီးကိုသတိထားရမှာပါကိလေသာကိုသတိထားတဲ့အခါကျတော့ပထမကျွန်တော်တို့အနေနဲ့ကိလေသာလည်းသိမယ်ယုံနာကိုလည်းပဲဒီတည်လာတဲ့ခါကျတော့ကျမတို့ကအဓိကကတော့ဒီလောက
ye wa pon no naw yong nan wo le be a chu chang wo le be ti ya ba me yong nan ga be lo le so yong nan so ra ga u ma a chang ta ya pi so ma bo no chi ma lo phit la ya de nyin la ya de a ti ta khu ba no a khu wa yo me so lo shi yin ma sa lai de sa lai de so lo shi yin le be a di mother got a tea wallet, tea like this, and these are boy and a team of Paul and a marriage. Young yap on the yoke. Till I dug a nuns with young nuns with a valet, and you a young a two piece of ma. No, mean as we never come in a lena, she oma, missy, and a gong oma. No, a go away and a mean and love and eat happy omas with a young dear piece of ma, mean as with music and a pinna. A young nuns with a young dear piece of ma, a javarua. ဖြစ်ပေါ်လာတဲ့အကျိုးတရားတစ်ခုပါနော်အဲ့တော့ဒီယုံနံနေရာလဲပေါ်လာတဲ့ဖြစ်ပေါ်လာအနတ္တသဘောပေါ်နေအနတ္တသဘောဆိုတာလည်းပဲအနတ္တဆိုတာလည်းဗျံပါတာတော့မဟုတ်ပါဘူးသူနီးလေးနီးနေပေါ့နော်စနစ်တကျအနတ္တသဘောနဲ့ပေါ်လာတဲ့ယုံနံပါအဲ့တော့ကျွန်တော်ဒီယုံနံနေရာအကြောင်းအကျိုးပြည့်စုံရင်အနတ္တသဘောနဲ့ပေါ်လာပါတယ်ပေါ်လာပြီးတဲ့အခါကျတော့မကြပါဘူးသူအကြောင်းတရားမပြည့်စုံလိုက်တာန
ပေါ်လာပြီးတော့ပြက်သွားတယ်ပြက်သွားလိုက်တယ်ဆိုကြတဲ့ကျမတို့ကဘာမှကိုအစအနရှာမရတော့ဘူးဘယ်တော့မှလည်းမတွေ့တော့ဘူးပေါ့နော်အဲ့ဒါနောက်ဘယ်တော့ခါမှလည်းမတွေ့တော့ဘူးဆိုတာမျိုးဒီကြည့်ဟိုပြက်သွားလိုက်တာကိုကျမနှလုံးတွင်းမိပါတယ်အဲ့တော့ယုံနာရဲ့အကြောင်းအကျိုးတွေပိုင်မရဘူးနော်ဘာမှဟိုဟာဖြစ်လို့မရဘူးထပ်ပြီးတော့ဆုံလို့မရဘူးတွေ့လို့မရဘူးဖြစ်ပေါ်လို့မရဘူးဆိုတာကိုသိလာတဲ့အခါကျတော့โอ้บ่เนาะบามาเลเวลปอนเนาะดีบริคอมเนี่ยอนิจตายายะรู้ตึกเปาะว่าไม่ปิดมาวุสร้าตุ้ยนะจม่าตโอ้สิล่ะบาเลยอะแล้วจม่าตะคาจม่าไอ้สิทธิ์แท้มาอะหนูขันษาหมู่ตะคู่ปอนี่บามาแล้วหมู่พูสร้าขันษาหมู่ตะคู่จม่าณะลงด้วยไล่นี่บาถ้าเราจม่าล้านชอบปิแล้วหมั่นนี่ล่ะปอนี่หมั่นนี่ลงมาตะคู่พี่ตะคู่หมั่นမနတလှပြီးတလှပေါ့လေမတည်းထိတယ်ထိရဲ့အခိုက်ပဲပေါ့လေလွယ်လွယ်ကူကူပါပဲကျွန်မထိတဲ့အခိုက်ထိပြီးလို့ရှိရင်ဒီမာရာလေးကပေါ်လာတယ်ထိတာဒီတလှလိုက်တာနဲ့တပြိုင်နဲ့ဒီမာရာလေးကပျောက်သွားတယ်ပေါ်လာတာကတော့အနတ္တသဘောပေါ့နော်ပေါ်လာတာလည်းအနတ္တသဘောပြီးလို့ရှိရင်လည်းပဲပျောက်ပြီးတခါတလှမ်းလိုက်လို့မထိတော့ရင်လည်းပဲဒါချုပ်သွားတယ်ဒါအနိစ္စဒါအနိစ္စသဘောနောက်တော့ခုနထိတာလေးကမာရာလို့ပျော့တာတော့ကိုယ်တို့ထိလိုက်တော့တွေ့လာတဲ့အတွေ့လေးရတယ်ပဲပျောက်သွားပြီဘာမှမရှိတော့ဘူးအဲ့ဒါတခုကျတော့အော်နောက်ဆုံးတော့ဘာမှလည်းမရှိတော့ဘူးပေါ့လေဘာမှမဟုတ်ပါလားတစ်စီးတစ်စီးတည်းထိပြီးပြက်တာပါလားဆိုတာနဲ့သဘောပေါက်တယ်နော်အစားအသောက်စားတာနဲ့အဲ့တော့ဘာမှမဟုတ်ပါဘူးလားဆိုတာတခုနောက်တစ်ခါကျကျမအစားအသောက်စားတာလေစားတဲ့အခါကျတော့အော်လို့စားပြီးတဲ့အခါကျတော့လည်းဘာမှလည်းပဲပေါ့နော်ကျွန်တော်ဒီအစားအောင်အစားအောင်စားပြီးတဲ့ခါကျတော့အော်ကိုသဘောကျတယ်ကြိုက်တယ်လို့ဆိုစားစားပြီးတဲ့ခါကျကိုယ်စိတ်ထဲမှာသတိရလိုက်တာပေါ့နော်ဒီအစားအောက်ကိုစားရဖို့အတွက်ကျွန်တော်မှငွေရှာရတယ်ဝယ်ရတယ်ချက်ရတယ်ပေါ့နော်ချက်ရတယ်နောက်ဘုရအခါကျစားတော့တဲ့အချိန်မျိုးပဲရတာပဲကျွန်မရလိုက်တယ်အပြီးလို့ရတာနေရလဲပုံကောင်းလေးကမတူအဲရတာနေရလဲပြီးတဲ့ခါကျတော့ပြောက်သွားတာပဲပေါ့အဲ့တော့ပြောက်သွားတော့ကကျတော့အော်ဘာမှလည်းမဟုတ်ဘူးလုံးလိုက်ရတာတော့အစာဆုံးပေါ့နော်ဟိုစီဝါရှာတာနေစားစားပြီးတော့လည်းဘာအရသာစားပြီးတော့လည်းဘာမှလည်းမကြမ်းဘူးပေါ့နော်ဘာမှလည်းဘာအရသာမှလည်းမကြမ်းဘူးဘာမှလည်းမကြမ်းဘူးပြောမယ်ဆိုရင်တော့တမှုရည်နဲ့နဲ့ပြောမယ်ဆိုရင်ဘိုက်တော့ပြည့်သွားတော့ပေါ့အဲ့တော့ကျတော့ဒါလည်းကဘာမှလည်းမဟုတ်ပါနဲ့ဘောနောကိုယ်ကကြိုးစားပါသားဖြစ်နေဆိုတော့ကျွန်မအဲ့ဒါတွေကကျွန်မစိတ်ထဲမှာတော်တော်ခဏခဏတော့မဟုတ်ဘူးတစ်ခါကျတော့အဲ့ဒါတွေပြိုင်မရဘူးဆိုရင်လုံးသွင်းလာပါတယ်အဲ့ဒီလုံးသွင်းလာတဲ့ခါမှာကျတော့တဖြည်းဖြည်းနဲ့ဟိုပြိုင်မရတာလေပြိုင်ရတယ်ဆိုတော့လည်းနှလုံးသွင်းတယ်နောက်မြင်လိုက်ရင်လည်းဒီဥစ္စာတွေကဘာပဲမြင်မြင်ဓာတ်ကြီးလေးပါတယ်ဘယ်ဆိုတာလဲကျွန်မနှလုံးသွင်းပါတယ်အဲ့တော့ခါကျတော့ဟိုစိတ်ထဲမှာပေါ်လေအခုလည်းဒီလိုပဲအမိကင်းတဲ့ချမ်းသာတယ်ဒီလိုပဲဖြစ်မှာပါနောက်ဆုံးကျတော့ပိုင်မရဘူးဆိုတော့လေ
ဘာမှဖြစ်ဘူးပေါ့လေစိတ်ထဲမှာအားကြီးဟိုဆွဲလန်းပြီးတော့လေဘာမှဖြစ်တော့ဘူးနောက်ပြီးတော့ဒါရီကလည်းအခုအရာရာဟာပေါ့လေအရာရာအနိစ္စတရားတွေပေါ့နော်မမြဲဘူးပျက်စီးပြောင်းလဲသွားနိုင်တယ်ကိုယ်စိတ်ထဲမှာတော့မြဲတယ်ခိုင်အငယ်လို့ထင်တော့ငါမတည်နိုင်သေးဘူးသူလည်းမတည်နိုင်သေးဘူးပေါ့နော်အဲ့လိုထင်တယ်ဒီပစ္စည်းဥစ္စာတွေကလည်းပဲရှိနိုင်သေးတယ်ငါတသက်တော့ဒါမှနေလို့ရသေးတယ်ဘာညာဆိုတာလေအဲ့ဒါတွေကမဟုတ်ဘူးပေါ့နော်အခုကမှလည်းပို့ပြီးနှလုံးသွင်းမှာအရင်ကလည်းဟုတ်ပါတယ်ဒါတွေကသူများဖို့ပေါ့နော်အဲဒီပစ္စည်းဥစ္စာလည်းသူများဖို့ပါပဲအဲ့တော့ကျွန်တော်ပါလို့အခုကျတော့ပို့ပြီးတော့လေငါမသေးသေးဘူးငါနေရအောင်မယ်ဆိုတာရောအာဒီကဒီအိမ်မှာမသေးမချင်းနေနိုင်လေဆိုတာကိုရောဟိုကလေဒါရီကဟောမဖြစ်ဘူးဆိုတော့လေကျွန်မမပိုင်ဘူးဆိုတာတွေကိုသိလာသိလာတဲ့အခါကျတော့ဆွဲလန်းမှုတွေကလည်းနည်းလာပါလေနည်းလာပြီဆွဲလန်းမှုတွေကလည်းတဖြည်းဖြည်းနဲ့လျှော့လာပါတယ်သူတို့လည်းသူတို့ကံနဲ့သူတို့ကိုယ်လည်းကိုယ်ကံနဲ့ကိုယ်ပေါ့နော်ကိုယ်အတိတ်အကြောင်းညာတွေနဲ့ဆိုတာမျိုးလည်းသိလာအဲ့တော့ဆွဲလန်းမှုတွေလည်းပြောလာတယ်ဆိုတဲ့အခါကျတော့နောက်ပြီးတော့ခုနပြောတဲ့အဲ့တော့ဒီလိုဘယ်ပေါ့လीယုံနာလူရဲ့အကြောင်းအကျိုးကိုနှလုံးသွင်းတော့လဲဒီမှာဆွဲလန်းမှုတွေညော့လာပါတယ်နောက်တစ်ခုကကျတော့ဒီကိလေသာပေါ့နော်ကိလေသာကလည်းဒီယုံနာပေါ်မှာတော်တော်လွှမ်းမိုးလာပါသူခိုင်းနှိုင်းလုပ်နေရတာပါပဲအဲ့တော့ကိလေသာကိုတော့ကျမတို့ကဘယ်လိုသိမလဲဆိုရှေ့စိတ်နောက်စိတ်နဲ့ပဲကျမတို့ကိလေသာကိုသိရပါတယ်ပေါ်ပေါ်လွန်းလွန်းသိရပါတယ်အဲ့တော့ကိုကဒီရှိစိတ်မှာတော့ယုံနာပေါ့လေမြင်တာမြင်လိုက်တာပဲဒါပေမဲ့လို့နောက်စိတ်မှာကျတော့မြင်နဲ့အကြားတဲ့နာနဲ့စားတဲ့အပေါ်မှာကျမတို့ကကြိုက်တယ်မကြိုက်ဘူးပေါ့နော်အဲနည်းနည်းလေးမကြိုက်တာလည်းမကြိုက်တာအာတရာဟိုတော်တော်ကြီးမကြိုက်တာပေါ့နော်အရှိတယ်တရာနည်းနည်းလေးပဲဟိုလေကိုယ်စိတ်ထဲဝင်တာတော့လည်းမြင်လိုက်ရလို့ဝင်တာတော့လည်းအများကြီးဝင်ပါတယ်ပေါ့ဒါမှမဟုတ်မကြိုက်ဘူးပေါ့နော်အဲ့တော့ဒီမြင်ကြနာစားမှာနောက်စိတ်မှာကိလေသာတွေဝင်လာပါတယ်အဲ့တော့ကိလေသာဝင်လာတဲ့ဆိုရင်ကျမတို့ကနောက်စိတ်မှာတတိကြီးကြီးကပ်ပြီးတော့ဩဒါဝင်လာပါလားလို့သိလိုက်တာပေါ့နော်ဒါကိလေသာတွေဝင်လာတယ်အဲဒါကတော့ဒီလိုနည်းနည်းတော့ထိမ့်လိုက်နိုင်တာပေါ့လေချက်ချင်းကြီးတော့လည်းပဲကိလေသာတွေတော့ပြောင်းမသွားဘူးဩမဟုတ်သေးပါဘူးဟလာဒီလိုမဟုတ်သေးပါဘူးဒီလိုမပြောတာသင့်မှုဒီလိုသဘောမထားသင့်မှုဆိုတာလေးတွေနဲ့ဖြည်းဖြည်းချင်းနဲ့ပဲထိမ့်လာတဲ့အခါကျတော့အကိလေသာပေါ့နော်ဟိုဟာတွေပေါ့နော်ကိုပြောခြင်းဆိုခြင်းနဲ့ရောသွားတာပေါ့လူခြင်းနဲ့ကိလေသာဆွဲလန်းပြီးတော့ဟိုပေါ့နော်ねအားရရလေနည်းပေါ်ပါရောသွားတယ်အဲ့တော့စိတ်ကဘယ်လိုလဲဆိုတော့ဆရာတကယ်ပါအခုလိုအချိန်မှာဆိုရင်အရင်တုန်းကဆိုရင်ပေါ့လေဒီမှာတဖြည်းဖြည်းနဲ့လည်းအဲ့လိုဆွဲလန်းမှုကြီးရောတယ်ဆွဲလန်းမှုကြီးရောတယ်ဆိုတော့အမီကတော့မကင်းတော့မကင်းဘူးဆရာဒါပေမဲ့ရောတော့ရောရောတော့ရောနာပါလေဒီလိုအခုအရင်တုန်းကကျမရဲ့အနေထားနဲ့ဆိုရင်စိတ်ကလည်းနည်းနည်းပူတတ်တယ်လေ။နောက်အဲ့လိုပေါ့စိတ်ပူတာမှကိုယ်အိမ်ထဲနဲ့မဟုတ်ဘူး။ကိုယ်ကိုယ်ဆွေဆွေမျိုးမျိုးပါထိလှမ်းပြီးတော့ကျမဟိုဟာဖြစ်တတ်တယ်လို့အဲ့လိုပူဝင်တတ်တယ်ပါလေရှိတယ်။အဲ့တော့တွေးလဲအတွေးလဲများတယ်။အဲ့တော့ကျမအရင်တုန်းကသာဆိုလို့ရှိရင်တော့အန်တီဒီကူပြောသွားလေးတွေဆိုရင်လည်းဒါရုပ်တည်နံနေနောက်ဒီအားလေးတွေဆင်ကျင်နေနောက်အကြောင်းကျိုးလေးတွေဆင်ကျင်နေပေါ့နော်အဲဒီအကြောင်းကျိုးလေးတွေနဲ့ယုံနံလေးတွေနဲ့ဒါဆင်ခြင်တာဟိုကအဲခုနကအန်တီနီပြောသွားတယ်ဗောနော်ဒီလောဘဒေါသမောဟတွေဖြစ်ခွင့်နေမရှိတော့ဘူးဗောနော်အဲဒီလောဘဒေါသမောဟတွေဒါယော့လာတာ ਨੇ များတကယ်ကိုကဒီပုံမှာအဲအမှန်တကူသိသွားပြီးတော့တကယ်ဟိုချမ်းသာစေချမ်းသာမှာဗောပြောရရင်တော့အမိကင်းတဲ့ဒါချမ်းသာလေးတွေရလာတယ်ဗောနော်ဒါလူလေးတွေအဲအများကြီးဗောနော်ဒီနောက်စိတ်မှာပဲအကိလေသာတွေဖြစ်တယ်ဆိုတာလဲဒါသတိပေါ့နော်သတိရှိလိုက်တာနဲ့အမိကင်းတဲ့ချမ်းသာလေးတွေရနိုင်တယ်ပေါ့နော်နောက်ဒီအာမလဲမပြောသွားတဲ့ကံမှာဒီအကြောင်းအကျိုးတောင်မှဒီအနတ္တနော်နီးလေးနီးလေးတွေနဲ့အဲဒီလိုလေးတွေဆွေးနွေးသွားတယ်အဲ့တော့ဘာပြောပြောပြောဒါအန်တီနီရောကဒီကာလမှာပေါ့နော်ဒါဆရာဦးဝေးမောင်နဲ့အတူတူပေါ့နော်တဲသူတကွာတရားတွေလုပ်တယ်အခုလိုပြောခွင့်နေရတယ်ဆိုတာဒါအမိကင်းတဲ့ချမ်းသာတွေကိုဒါချင့်ကပ်နေတာပဲနော်ကျေးဇူးတင်ပါတယ်အန်တီနီကဥွေးမောင်လည်းအလှပေးလိုက်ပါဟိုမှာပြောဖို့စောင့်နေဟိုမှာအန်တီနီကြီးပြောတယ်စောင့်နေရပြီစောင့်နေအဲ့တော့ပထမပိုင်းမှာကျွန်တော်အမိချမ်းသာလေးတွေကိုဆွေးနွေးပြပါဘူးဟုတ်တကယ်တော့လောကမှာတော့အမိချမ်းသာမလွတ်ပါဘူးကျွန်တော်ဘုရားရှင်အမိချမ်းသာကိုသူ့မှမလွတ်ဘူး
อมีจันทร์น่ะหลุดတော့เนาะอมีเก้งจันทร์น่ะคืออมีเก้งจันทร์น่ะตัวละเอ่อดีตะบาวะโลกะเนี่ยมายาไม่มาได้ตนุธรรมอะไรมาล่ะสิเนี่ยดูเตียเนาะเออแล้วก็ทีนี้ชันนาชันนาเนี่ยชันนาဆိုတာเสียတင်ထားပါတယ်ဆင်းရဲชันนาဝေဒနာဝေဒနာတွေကဘယ်မှာဖြစ်တယ်ဆိုကျွန်တော်စိတ်မှာဖြစ်တာเนาะအဲစိတ်ထဲမှာဝေဒနာဖြစ်တယ်ဆိုတော့เนาะကျွန်တော်ဆရာတွေကဆရာတွေအများကြီးတင်ထားပါเนาะအဲအဲ့တော့ อายุเนี่ยอายุสรแล้วบาดิโนเนาะล่ะอาเสบานะยะดาเนาะดาดาริยะอายุนี่บาเนาะไอ้อายุนี่ก็เนาะตนรู้อายุเลขขันเนี่ยดวาระเนี่ยไต่เลยแต่มาอายุเนี่ยดวาระไต่ขึ้นอย่างตนรู้อ่ะเนาะวิญญีนี่ที่บอกวิญญีเนาะเอ้ออะตุโลเนาะอายุเนี่ยเนาะอายุวิบายุบ่เอ้อายุนี่เนี่ยเนาะดวาระไต่ วิญญาณนี่ผิดเนี่ยมาเนี่ยไม่แย่หรอกเนาะถ้าอาจารย์อยู่เนี่ยเนาะอาจารย์ปี่สงรู้สิเนาะอโจอ่ะตู้อโลโลเนาะผิดบ่เมียบาอาจารย์อโจอ่ะเนาะเออเนาะอายุนี่มาอุปมาอาภิเนี่ยเจนรู้เนาะญัสิยะอสิ้นน่ะไต่ๆก็จ้ะรออมีอายุนี่ผิดไปเนาะญัสิยะอสิ้นน่ะไต่อสิ้นสออยู่บายูอยู่บายูก็เนาะเสกุราละผิดเนี่ยญัสิเนี่ยเนาะไต่ใส่ไล่ได้คํามา สักกูวิญญาณဆိုတာလေးပေါ်ပါเนาะအဲ့လိုမျက်စိအစင်းတိုက်ချင်းဒီမြင်စိတ်ပေါ်ချင်းဒီအကြောင်းအကျိုးမျှပြပြီးတော့ဒါတွေကမမြဲပါဘူးเนาะမမြဲပါဘူးခုပေါ်အခုချုပ်ပါအခုဖြစ်အခုပြတ်သွားတာဖြစ်ပါတယ်เนาะအဲ့တော့ဒါတွေကတကယ်တော့အာယုံရှိလို့စိတ်ဖြစ်တာပါအာယုံရောက်စိတ်ဖြစ်တာပါเนาะဝิญญาณစိတ်တွေကအာယုံရောက်ဖြစ်တာเนาะအဲ့တော့မျက်စိကတကယ်တော့အစင်းနာမြင်တာဖြစ်ပါတယ်เนาะအစင်းနာမြင်
Eri kajar o, no cai deh macai busur ada apa sila tuan eh, no cai deh suloba di cide macai do doa di cide, cai deh macai cide o, no, jawa macam no, kiloba doa sura dia kili dah sura ni, kili dah sila, no, itu kiloba doa di siapa jang kili dah sila jang, kudo agudo dia siapa ni, no, itu soye, no, kudo agudo dia macam beru agudo dia kili dah dia, no kili dah si ni dia kali jenua. Saya marah, cahaya mumiya ni mar. Kili dah ni, cahaya mukshen ni mar. Kalau kili dah ni, cahaya ni. Ini cahaya ya orang tu nua, no? So tua, no? Nasi sendai lu nasi boleh, no? Ini nasi suradi ni lor, no? Nasi ni sendai cek jang jang, si boleh ada jua, no? Ini jodi, no? Cai de, ka, no? Lomba cipi lu, cai de ka lomba cipai, no? Eh di lama dua tahun yang kini dah kita memang, adik sama, nak sih mana teri dek, nak buat lain lain macam ni, no, teri dek lain lain dengan ni, di, cai cium cai jenis sudah lama dua tahun yang macam kita, no, adik nak sih mana teri kalau lama dua tahun macam kita buat amo, amo apa sih barai kini dah ni mal, kini dah ni ni sama dah, cahaya muiade sudah, no kini dah ni ya, cahaya cahaya jenis ni, jenaruk, kami kena cahaya, ni rumah kami bawa, no, itu, kerana yang sudah dek sama. Di mungkin China ya bu suraga jika lomba sunaga, eh, no, kalau lomba suni suruh mana kalau siapa hujah doa bade, lomba sumu sirna, lomba sumu sirna kawar, doa dari sumu tidak kawar, no, mau sumu kalau tadi tahu dua hari lu siapa mana kalau hujah, itu lu lomba doa mau sunya sih, ini lah ini mana, ini lah ini China di, bukan China. Jadi China tu cipta le, yang so biasa le, hujah ke le, no, ha, biasa hujah ke dah le, no, karena ni sah lulus lupa sunai marah, tiada ni sah ni le lupa sunah bar, tamari ni sunai le lupa sunah bar, wibat dana, mepi ni ane le lupa sunah bar, lejamu, no, lupa sumuria, ni niari bar, ini ni hujan lupa, dongcha ni mana, sunai hujan lupa, no, eh, pilih dah ni ni, pilih dah kene. No, cahaya asyik juga ni mana, macam tu, no, adi, jenaruk, adun, eh, anak bayi dah ni ada, no, loba sembiro, no, loba ni ya, no, ini, ini dah ni ni, cahaya asyik mah, no, kami ini cahaya, nasi ni apa dia tu, no, ni dah pun ni, no, tu saja beri beri pun coba ni. Jadi tu mana, angin gue mah. Asal lebi madi, jauh jauh lebi bau madi. Abio, mak. Semua. Yo,
ဘာဘယ်လိုပြောကြလဲအဲ့ပြောဟာအာပြောအန်တီနီပါလေအန်တီနီပြောဘာပြောပြောမမတီပြောမဟုတ်ဆရာအချိန်ပုံမှာကျွန်တော်နည်းနည်းအာအာအဲအဲမိစ္ဆာမဦးရမောင်ပြောပြမမတီပြောပါရမနားလည်းပါပါရှင်ဟုတ်ကဲ့ပါမမလေးဟိုပါလေဟောနော်ကိုကျော်ဒူလိုလေးကိုကျော်ရဲ့ရမမတို့ကမိမိလို့ရတယ်ထင်းနေလို့ဟလာမိချင်းနေကြတာကိုတကယ်တမ်းဟလာမိစရာကိုမရှိဘူးလို့သိရင်တော့အမြတ်ကင်းသွားတာပဲအဲ့မိမိလို့မရဘူးဆိုတော့အတိရအောင်ကျွန်တော်တို့ကတရားအထုတ်ရတာပါနော်ခုနကဆရာလည်းပြောပါတယ်အာယုံနဲ့စိတ်အာယုံနဲ့စိတ်မှာအာယုံဘက်ကဟာတယ်လေတကယ်အလားဒီနှစ်သားရှိရဲ့အကောင့်ထဲတွေမြင်နေရတဲ့ပုံကိုယ်တွေပဲတတဝါတွေပဲအာရငါသားသမီးငါတိတ်ငါကားလို့အာယုံဘက်တွေကိုတကယ်လားခိုင်မာကြီးယူလိုက်တဲ့အတွက်ကြောင့်မိစရာတွေလို့ကိုယ်ထင်သွားတာပေါ့နော်အဲ့ဒါလေးကိုကျမဗာနဲ့ဟလားညဝေပြေးချင်တာလေဆိုတော့ဒီဝင်လေထွက်လေလေးရှုမှတ်တဲ့ဟာလေးနဲ့ညဝေပြေးချင်ပါလေဒီတော့ကျမတို့ဝင်လေထွက်လေရှုမှတ်တဲ့အခါမှာဟလာပထမဆုံးကတော့အာယုံဘက်ကိုအရင်ဆုံးဟလာကိုကကြည့်ရတာပေါ့နော်ကိုကအာယုံဘက်ကိုဘယ်လိုကြည့်ရလဲဆိုတော့အရင်ဆုံးကတော့အာယုံကိုအာယုံမှလည်းမသိပါဘူးနော်အာဝင်လေပဲထွက်လေပဲနော်ဒီမှာငါရှုတယ်ငါဘယ်နှနာကြီးထိုင်နိုင်နေပေါ့နော်အဲ့လိုဖြစ်နေတဲ့အခါမှာကျမတို့ကတတိယတစ်ခုသတိပြုဆိုတဲ့အတိုင်းနဲ့ဒီတွန်းတာတိုးတာလေးတွေပဲစောင့်ကြည့်ရတော့တာနော်တွန်းတာတိုးတာလေးတွေစောင့်ကြည့်တဲ့အခါမှာလေလဲပြောက်နှာခေါင်းလဲပြောက်တွန်းတာတိုးတာလေးတွေပဲကွက်ကြားကောက်ရပါအဲ့ဒီတွန်းတာတိုးတာလေးတွေကဘာကြောင့်လဲဆိုလို့ရှိရင်နောက်ွယ်ကဟလာဝါယောဓာတ်ကြောင့်ကိုဝါယောဓာတ်ကယုတ်တိတာလေးတွေကနန်းဆိုယုတ်နံမဲလို့ဒါအာယုံဘက်မှာအရင်ဆုံးသိသိလာနေပါเนาะထိုင်တဲ့အချိန်မှလေးကိုပြောပြတာပါအဲ့တော့ဒီအာယုံဘက်ကိုယုတ်နံလို့သိသိတဲ့အခါမှာကျမတို့ကဘာဖြစ်နေသေးလဲဆိုတော့စိတ်ဖက်မှာလေအဲ့ဒါကိုငားသိတယ်လို့ဖြစ်နေပါသေးတယ်အဲ့ဒါပေါ်မှာမှီးနေသေးတာပေါ့နော်အာယုံဘက်မှာတော့အမှီလေးစပြီးတော့လွတ်လာပါတယ်အဲ့တော့စိတ်ဖက်မှာကျတော့ဒါကိုငားသိတယ်ဆိုတာကိုဖြစ်နေသေးတယ်နောက်ကျတော့မှကိုကဘာဖြစ်လာလဲဆိုတော့အိုးဒါတွေကိုသိတာလေသတိရသိတာသတိရနေပြီးတော့မှဒါဒီရုံနာမှန်သိတာဆိုတဲ့အခါကျတော့စိတ်ဖက်ကိုပါကျမတို့သိသိနိုင်လာပါလေအဲ့ခါမှာဘလို့ဖြစ်လာလဲဆိုရင်နောက်ပိုင်းမှာကျတော့ဒီအာယုံသဘောလေးတွေကိုပို့ပြီးတော့ခင်းနေရှာရှာမြင်လာဘလို့ဖြစ်လာလဲဆိုလို့ရှိရင်အစပိုင်းမှာတော့ဒီတွန်းတာတိုးတာကနှာခေါင်းမှာပဲရှိနေသေးတယ်ဆိုတဲ့အခါကျတော့နှာခေါင်းပေါ်မှာမှီနေပြန်ရောနောက်ကျတော့ဒီတွန်းတာတိုးတာကနေရာမပေါ်ပြတော့ဘူးပေါ့အာယုံသဘောတက်တက်ကလေးပဲဖြစ်သွားတဲ့အခါမှာအမှီကင်းလာပြီအဲ့တော့အဲ့ဒီအာယုံသဘောလေးကိုပဲဟုတ်ဒီစိတ်ဖက်ကသတိဝိရိယတမာရီတရားတည်နေတာပါလားဆိုတော့ငါပြောက်သွားပြီငါဘောမှာမမှီတော့ဘူးအာယုံနဲ့စိတ်ပဲရှိတယ်လို့ဉာဏ်ကနေပြီးတော့ဆုံးဖြတ်ချက်ချလိုက်ပါတယ်ဒီခါမှာနောက်ပိုင်းမှာထိုင်တဲ့ခါမှာဘလို့ဖြစ်လာလဲဆိုလို့ရှိရင်ဟလာဒီအာယုံနဲ့စိတ်ကလေးတွေသူ့အလုပ်သူလုပ်နေတာပဲလို့ဉာဏ်ကဆုံးဖြတ်ချက်ချလိုက်တဲ့ခါမှာတနည်းအားဖြင့်ရှေ့စိတ်နောက်စိတ်ကတ်သွားတာပေါ့နော်ရှိစိတ်နောက်စိတ်ကတ်သွားတဲ့အခါမှာဒီပေါ်မှာကိုကမမီတော့ဘူးမမီတော့တဲ့အတွက်ကြောင့်လို့သူကိစ္စသူလုံနေလာပဲဆိုကိုကလွတ်သွားတယ်ဒီပေါ်မှာလည်းဟလာရုပ်နာနေပေါ်မှာလည်းကိုကဟလာငါငါဥစ္စာလို့မယူတော့ဘူးဒီခါကျမှကျမတို့ကအမိရကင်းကင်းလာပါတယ်အဲ့တော့အဲ့ဒီအမိကင်းလာလေးကတရင်ကလေးရနေပြောမှာကြာကြာလေးအမိကင်းလာပါတယ်ဒါကိုပဲဆက်လက်ပြီးတော့ပွားများအထုတ်လို့ရှိရင်တော့ဟလာကိုကမြေတန်းဒီအမိကင်းတဲ့ချမ်းသာကိုရနိုင်မှာပါလို့ပြောကြရင်လည်းဒီကုန်းချုပ်ဟုတ်ကဲ့ကျေးဇူးပါလက်တွေ့ကြကြပြောကြပေးရမှာကျေးဇူးပါအဲ့တော့အန်တီနီအဲဗာမြပြောခြင်းပါသေးလဲဆက်လက်ပြောပါဦးမန်နီမိုင်လေးဖွင့်လိုက်ပါမိုင်လေးဖွင့်လိုက်ပါမိုင်လေးဖွင့်လိုက်ဟာအန်တီနီပြောပါအန်တီနီဟုတ်ပါအောင်ဆန်အုံမိကုန်းချုပ်လေးနည်းနည်းပါကျမဆရာလည်းဆေးဆေးပြောဆိုလို့ပြောတယ်ရတယ်ပြောပါဒီလိုပေါ့ဆရာရဲ့ဒီ
tomorrow ni ni puma bai mu so ari ti lo swe ne le na pro ho nau sai ma le ba so pi mi ta ni ne la lo di swe lan mu ni ya ta phi phi ne ne ba la pio ko ma da ko ye nyan ne bo no ati di lo yo ki mi ta ri yo ba la le so ne sai ka le ne ne ji nin pio mu ri si la ba le a lo di a ri a po nyan ne ba bo no sia tin tha le ati ne ba ati pinya ne ba ma lo pro ko nyan ne ba ta phi phi ne ဟိုဟိုမှာဖြစ်တာပေါ့ဆယ်ဘယ်လိုခေါ်မလဲဟိုညာညာနဲ့ပဲညာနဲ့သတိနဲ့ပဲပေါ့နော်ပြောတာဆိုတာနေတာထိုင်တာတွေမှာညာနဲ့သတိရှိပြီးတော့ဟိုကိုယ်စိတ်ထဲမှာအရင်လိုပေါ့နော်ဟိုမဟုတ်တော့ပဲနဲ့ပြောခြင်းနာရီသတိနဲ့ပဲနော်ပြောတဲ့နာပြောပေါ့ဆရာရဲ့စားတဲ့နာစားသွားတဲ့နာသွားအဲ့လိုလေးနဲ့နေတတ်လာတယ်နေတတ်လာတဲ့ခါကျအဲ့လိုနေရင်းနေရင်းနဲ့နောက်ဆုံးပေါ့ဆရာရဲ့ကျ
ตมาติงปะเนาะตมาวายะจมัยจะนะตมาตมาติงตมาตมาวาสาตมาติงอ่ะตมากัมมันตะตมาตมาวาอันนี้อะไรนี่ก็ใช่ตมาอาสีวาตีละแม่กินนี่เนี่ยนี่ได้ล่ะตมาวาสาสมาติงเนี่ยนี่ได้พี่น้องตะพี่ๆเนี่ยတော့ใช่แม่กินชิบาโหတော့ตีน้องตมาสติจู้ซ่ายามาอ่ะอะไรนี่ก็ โอเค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 โอเ
ဒီကြောင့်ဘုရားမြတ်စွာဘုရားရဲ့တရားတွေဆရာရဲ့တရားတွေနာကြတဲ့အတွက်ကြောင့်တတိလေးကက်ကက်ပြီးတော့ဗောနော်အရင်တော့ဆိုရင်တော့အဒီနေ့တို့ရွယ်တွေသူပြောမှာဗောဥပါဒဏ်နေနဲ့ရောစရာရှိရပြေပြောလိုက်တာဗောခုတော့နည်းနည်းထိမ့်နိုင်ပြီဗောနော်ဂရိလေးတွေအုံနိုင်လာပါဗျာဟုတ်ပါဗျာအခုဟုတ်တယ်အရင်ကဟိုမှာဖြစ်ပါဦးဆရာအရင်က ยินเน่วันมาဖြစ်ပါဦးဆရာအရင်ကအရင်နှောင်းကဒီချင်းနေမျိုးဆိုကျွန်မတော်တော်ကိုစိတ်နေနေလို့ရှာမှာဗျာဟုတ်ပါဗျာဟုတ်ပါဗျာကျွန်မကျွန်တော်နည်းနည်းပါပဲဖြစ်ဖြစ်ပေါ့ဆရာရဲ့အခုပြစ်စုံပန်တဲ့တယ်မှာငါဒီလိုနေလို့ရသေးတယ်စားလို့ရသေးတယ်လည်းပဲပြစ်စုံပန်တဲ့တယ်ပဲစိတ်ပိတ်ပွေးမှုမူမီတော့ဘာလို့မီတတ်တာဆရာကြီးကြီးနေပါဗျာဟုတ်ကဲ့ပါဝမ်းသာပါတယ်အူရေမော်အန်တီကြ
ဒီလိုနှလုံးသွင်းနိုင်တာဟုတ်ကဲ့မာကျေးဇူးပါဓမ္မဝါစာတွေဖြစ်နေတာပဲဒါဒီတိုင်းလုံးနေတာဟုတ်ကဓမ္မကမ္မန္တတွေဖြစ်နေတယ်အဒီကောင်းတာလေးတွေလုံနေတဲ့ဒီမှာသီလမဲ့ခင်လေးတွေနဲ့ဥပမာပြည့်နေတယ်ပေါ့နော်ဒါအနေနည်းဆိုရင်လည်းဓာကြီးလေးပါးတွေဒါနှလုံးသွင်းထားတယ်နောက်ကြောင်းကျိုးလေးတွေဒါလေးတွေဟိုဒါဘဝရဲ့တကယ်ဒီအချိန်လေးတွေမှာတကယ်ခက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 ်အချိန်လေးတွေမှာ
ာခြင်းဖြစ်ပါတယ်အဲ့တော့ဒါကျွန်တော်တို့ဒီနေ့ဆွေးနွေးသွားတဲ့ဒီအမိကင်းတဲ့ချမ်းသာဆိုတာလေတကယ်တော့ကျွန်တော်တို့တွေဟာစစရင်တော့ဒီအမိတွေကိုပဲရှာခဲ့ကြတယ်ပေါ့ဥမာအဲပစံနေတိုက်တွေအိမ်တွေနောက်အတတ်ပညာတွေခင်ဗျာအန်တီနီတို့ပြောသွားတယ်အတတ်ပညာတွေကလည်းမှီးနေရတာဥမာဆရာဝန်တတ်ပညာဆိုရင်လည်းဘာပြောပြောကိုယ့်ရဲ့တတ်ပညာပေါ်မှီးရတယ်အခုချမ်းသာဖို့ဆိုရင်လေလူနာတွေပေါ်မှီရတယ်ပေါ့နဲ့အမျိုးမျိုးမှီနေရတာပဲတကယ်တမ်းချမ်းသာသလားဆိုတော့ချမ်းသာစေချမ်းသာမှာမဟုတ်ဘူးပေါ့အဲဗုဒ္ဓမြတ်စွာဘုရားပြီးတဲ့ချမ်းသာမှာခုနကအငယ်ဝေးမောင်ပြောသွားတယ်လောဘဆွန့်ဖို့သာဆိုဒီလောဘတွေမဆွန့်နိုင်တယ်များကျွန်တော်တို့လိုချင်နေဦးမှာပဲအဲလိုချင်နေဦးမှာပဲအဲ့တော့လိုချင်နေတယ်များကျွန်တော်တို့မှာဒီလိုချင်တဲ့ပစ္စည်းတွေပေါ်မှာမှီပြီးတော့ဆင်းရဲခြင်းတွေဖြစ်နိုင်ဦးမှာအော်မလိုခြင်းမချမ်းသာပါလားဆိုတော့တကယ်အတိတ်ခုကိုညံထဲမှာထင်ရှားသွားမှာတကယ်ဒီအမိခြင်းနဲ့ချမ်းသာကိုရောက်မယ်။နောက်ဆရာပြောသွားခဲ့တဲ့ဒီဟာလေးကကောင်းတာအကောင်းဆုံးဆိုးဆွတ်နဲ့ချမ်းသာဒါလေးတွေကလည်းကျွန်တော်တို့တကယ်ကိုမှတ်သားထိုက်ပါတယ်။ဘာလို့လဲကျွန်တော်တို့အကောင်းဆုံးလိုခြင်းနဲ့အဆိုးဆုံးမလိုခြင်းမှုဆိုပြီးတော့ဒီတိုင်းပဲဘဝတစ်ခုကိုဖြတ်ခဲ့ကြ။နောက်အကောင်းဆုံးဆိုးဆွတ်ရမယ်ဆိုတော့အတိတ်ခုကလည်းတကယ်ကိုညံထဲမှာထင်ရှားလာနောက်ဆရာပြောနေကြလေးပါခံစားရတဲ့ချမ်းသာတဲ့မခံစားရတဲ့ချမ်းသာပိုကောင်းတယ်ဆိုတာလေဒါလေးကကျွန်တော်တို့နားလည်ဖို့တော့ခက်ပါတယ်
ဒါဆရာရဲ့ဒါတင်ကြားမှုတွေပေါ့เนาะကျွန်တော်တို့ဒီအမိကင်းတဲ့ချမ်းသာရောက်ဖို့ဆရာအနည်းမျိုးစုံနဲ့တင်ပြခဲ့တယ်အဲ့တော့ဒီအမိကင်းတဲ့ချမ်းသာမှာဆရာကိုကျွန်တော်တစ်ချက်ပါခံစားရတဲ့ချမ်းသာတဲ့မခံစားရတဲ့ချမ်းသာဆိုတာလေးကိုဆရာကျွန်တော်တို့ကိုပြောကြပေးပါဦးဆရာ အဲ့တော့ခံစားရတဲ့ချမ်းသာတော့တိုင်ငါလုံးပိုင်နဲ့ခံစားရတဲ့ချမ်းသာ ခံစားရတယ်မခံစားရတဲ့ချမ်းသာရပါလေဒါပဲဟောမြတ်ဝိစနာလို့မေကိုပြဿနာကိုရှာတာပဲဟာဒါပဲဒါလေးဆရာခံစားရပါလေဆရာကျွန်တော်ပြင်ဆင်သွားသွားနေတော့ခံစားရပါလေဆရာအော် ဟုတ်ပါပြီအဲ့တော့ဆရာတို့အမိချမ်းသာနဲ့အမိကင်းတဲ့ချမ်းသာအမိချမ်းသာဆိုတာလောကရဲ့ပေါ့နော်လောကပေါ့အမိကင်းတဲ့ချမ်းသာဆိုတာလောကုတ္တရာပေါ့လောကကိုလွန်မြောက်သွားပြီလောကပေါ်မှာမမီတော့အဲ့တော့လောကဆိုတာအစွန်းနှစ်ပါးအစိုးနဲ့ကောင်းတဲ့တွန်တွဲနဲ့အချင်းနဲ့အမုန်းနေအပူအေးတွေဒီလောကအကုန်လုံးဒီအစံကျင်ဘက်တွေယောက်ျားတွေမိန်းမတွေဆက်ပေါ့နော်အစံကျင်ဘက်တရားတွေသုခဒုက္ခပေါ့ဆင်းရဲ
အဲ့ဒါမိနေရအဲ့တော့လောကဘယ်မှာရှိရင်တော့တခုမဟုတ်တခုမိကြမှာပဲကျွန်တော်တို့ကအဲ့တော့မျက်စိမှပြိပရာအလေလန်းဆိုတာမိကင်းသွားပြီဟဟဲ့လားမိကင်းနေဆိုတော့ဘာတော့မျက်စိမှပြိပရာအစွန်းနေကိုမမိတော့ဘူးကျွန်တော်တို့ကဟိုကရှည်ခြင်းမရှိခြင်းကိုမိတယ်ဟဟဲ့လားရှည်ရင်ကောင်းတယ်မရှည်ရင်မကောင်းဘူးကျွန်တော်မရှိမှကောင်းတယ်ရှည်ရင်မကောင်းဘူးကအဲ့ရဟုတ်ကဒါကျွန်တော်အမိတွေဖြစ်နေအဲ့တော့မ
ดากว่าเนี่ยเนี่ยมาไม่พอเลยนี่ลูกมั่วปีไอ้เนาะล็อกกันมาตอนนี้มีกินเนี่ยฉันเอาตัวมาแค่นี้มาสู้ลูกซึ่งอะไรแค่นี้มาสู้ลูกบางอารมณ์ตีตัวเองล้วนๆเลยดีไปถ้าพี่อาจจะดูจังไอ้เนาะมีกินไอ้เนาะเสียงบาลีพี่อ๋อเลยเมียนั่งพี่อ๋อเลยเสียงลังชอบแค่เลยลังชอบเสียงชอบในจับเช่นเลยที่เลยที่เชียวลีเนี่ยมีจริงเนี่ยที่อะไรเราไปทุเรศมันนี่เสียก็ไม่รู้ตัวตุ้งสิที่อะไรเนี่ยปอเนี่ยสิที่มาปอหลานละปอละเอ็งอาจจะยิ่งจีละกูร่าสิ่งนี้เสียไม่รู้เป็นตัวตุ้งปอปอเนี่ยละเฮ้กูสิการยิ่งได้เนี่ยยิ่งได้นี่เลยยิ่งแง่เนี่ยโอ้เกลี่ตลงชาเลยฮะไล่ท่าตัวเช่นที่ได้เลยเกลี่ตีตีลีไปชะเสียบอกเช่นนะยิ่งได้นี่ยิ่งแง่เนี่ยเกลี่ตีตีลีไปชะว่าเช่นไล่ท่าตัวได้ที่กูใส่ดีเนี่ยนี่เองเอ้ยเช้าเนี่ยมีจริงเนี่ยที่ไล่ได้ที่ไล่ได้ตัวปอนี่แหละกูเท่ามาเนี่ยบอกเช่นนะกูใส่กามันยิ่งได้ฟุ้งเลยฮะมีนาฬิกาเช้าจีฮะหัวเราะลาลาเดียวหัวเราะสาจีน่าตัวเป็นเช้าเนี่ยมีจริงที่อาจจะคุ้มมาไม่บอกป้าพี่รู้เลยกูฮะหลังท่านี่เท่เกลี่ยตัวเท่าเราก็ใส่กูเอาไว้อายุนี้เนี่ยหลังท่านี่เท่าเกลี่ยตัวเท่าเชียงเนี่ยมีจริงเนี่ยที่เราเกลี่ยเท่าแต่เกลี่ยปอดอะไรไปเลยปลุกมากูใส่ที่มาปอมลานายน่าอู้กูว่ามีนาฬิกาอะไรมาลีลาไลด้ากองไลด้ามาลีเอียรีเดี๋ยวไปย้อนนี่ล้วนเราตาเรื่องมีดีด้วยกูด้วยจีนอะไรชอบด้วยเนี่ยเบลเกลี่ยจ้าละมาหลังไม่ถึงเอ็งรู้ว่าเอียรีกูตัวบ่พูดกองกูยินเนี่ยมาไล่จะคดีทาดีละฮ่าฮ่าฮ่ยินขัดแต่นี่ไล่ขัดแต่นี่จานี่อะไรละฮ่าฮ่าฮ่าตัวดามาตัวเจ้าละลิฮ่าฮ่าฮ่าไอ้ยินเนี่ยมาไล่ยิงหัวยีจีเลยซ้อนยิงหัวยีจีเลยนะเปียไทยเนี่ยตมารีสุดละไอ้ชาลีเว่ตมารีอะไอ้ยิงนะยิงนะยิงยงลีเว่แต่เมื่อไอ้เกลงลีจานลูอายุเนี่ยที่ตัวเองตัวทั่วลาเร่หาวจะมาวิปัสสนาปัญญาเนี่ยต้องได้ถ้าเว้ยตอนนี้ตมาท่านเนี่ยวิปัสสนาเอาน้ำเลยอุจิณนะแล้วกูเล่นเช้าลุ่ยเสียงถามลุ่ยที่ที่เรามาได้ตมารีสิไม่ใช่ไอ้ที่ได้เลยกูเท่ามาเนี่ยปอมันเนี่ยลดตัวลุ่ยเสียงฮะเบี้ยยาวตัวมันดูอายุเนี่ยโหยาวดียาวตัวกูสิกับมันยิงเดียวแต่เดี๋ยวเลยจริงเนาะคู่จริงนี่มันยิงยาเดียวอ๋อดูข่าวเว้ยสิเดียวยาวโบทุนี่ตรงไหนสิเดียวสักช่องนี่ลาเว้ยฟลัดดิ้งชินฟลัดฟลัดแล้วเอาไม่ให้เหลือแต่เดียวจริงไหมสิกับมันจริงชินดาวจันนรว่ายี่จีเลยกูสิพาวาบลาวลุลเลยตัวดาวอยู่ระเสียอยู่จังไงน้ำมันได้ได้ยังปะกวาดเอาอยู่ยังกูสิพาวาบลาวชิเลยกูสิตมารีบลาวจริงเลยไอ้เนาะ
siapa ni mesti nanti yang tiada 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 lirik ya pohon ni ayah lirik ni betul tu yang tua pohon ni betul tu yang tua lah boh tua lo nenek siapa tua yo apa yang lah ingat lah tua tua ini di kau yang dia ni mana wei wei lah wei ni dia so logar yang masih kan oh siapa tiada lirik ni lah terlalu betul betul TV TV tu ayat TV TV mana ni dia lah masih bu wei lah masih lo lo lego biar lah lah kami kena cina tu, biasa malah tu, ayah sahaja. Ega aga, wibadna pinya. Di tiran lego poang, cipuat, temari, swa. Di temari swa nama orang tu datang. Di tiran dia ni mana niira lemsiu, wira lemsiu. Sunda pal dote misima peribra. Ti di leya belau dote misima peribra tu. Tapi pinya be, biasa naga. Tua. Ayuh di nanti cipta cipta di mana pahau, lihat jenar ayuh di nanti cipta cipta pada wajara, jenar ayah apa pahau, jenar ni ane, pakoku siapa orang ini asalnya cipta jodoh lagi kuat, pakoku siapa orang ini ada lebih orang, jenar orang lebih awal, jenar ayah lada di mesir, pakoku siapa orang ini ayuh cipta ku jodoh kuat, cipta ku dah ada zaman pe, pakoku siapa orang ini ayuh, hala, dah ni dek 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 mana boleh diri, ni ni yang amat ada cipta cipta apa pahau jenar. Tidak ini terlalu ya, tapi siapa apa, hala, ayo, jangan luri ya parmi bawa mamuti jara, pokok ini tengah bawa mamuti jara, jangan lupa, no dalir ya, ayo, di tiada dia lihat lensa tuan, ni dia lemsi, ui dia lemsi itu, macam apa beri beratnya yang tuan, ha, siapa jual lagi, tama dari ni, ni dekuk dia yang, ya jangan ya, dah, pinya we, wibatan, wibatan nama, wibatan yang nikasi ya, tempat yang nikasi. Tapi pada yang nikah di pihak itu dah zombie, dah jenuh nengah mah di kerja. Anu, tapi tak berikan ni buat tawajarai, hala. Hello, dia, hello. Nyamnya dekhu yang buat, tapi mah di pihak itu buat, ni nampi pihak ya, jenuh lah. No, sape di mana isi barai? Hello, mimin ni tanya ni tawalu ya. Hello, lalu siapa dah beri? Tidi, tidi liya, tiada, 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 tiada. Lepas apa macam tu, tapi tak. Hey ma, nada dia le bahawa ni, nada lekna tu, tadi ke duki, niwe, ni ale juga, wira ale juga tu, dua-dua belok kira, different, tuan ni ale wira different macam ni, ni ale juga, wira ale juga tu, the same, dah nama le, tapi macam mana lu, tu performance pun, tu cina tu performance, cina wibat nala performance lebih ala, cina lansia lebih, eh, kerbau lebih, hello. Jadi naga, tapi ni, aja mah, tu bawa pau dah luar. Kalau mah, ni le, we le, sura gua, we le tu lokap je tu, tensi pun apa sih kongnya. Ni le, we le tu data, ni ni mah we yang cari tu kala, eri mesti dok. Kalau ni ya data ni, kala dia lokap, beyond time and space, kala ni data dia ujian lokap tu apa bido aje. Eri mungkin ni cina, satu yang lain jauh mah. Ada jenar apa? Ayo, jenar ni dia, ni dia bawa matot tuan mi ni dah. Biar je naya. Aha, mi kene cendah leu. Siapa ni? Biar jodoh tung lupa leh tu lup lup sah ni. Kuali teh biar tung jalan dia li teh dua. Aujiu aumina. Bahama mau dinali leh hulle biar dinle biar biar ni. Jom ni pelada leu jualai ijaui leu jualai bau sih leu jualai aumen. Bahama mau jom. Dia li dekuk gede dah. Ala. Kami dah tahu cuan jen tuara. Cepat sebab bukan soalnya dah betul di di mana aku cuan jual lagi, jual jual lagi, lom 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 jual na betul dah. Tali itu apa? Eh, kami kira macam mana dah? Ni dah wira tu, no, sunnah barik kami dah. Mesti mana beri belat tu. Kalau, eh, jangan lupa dia lelai mesti aku puja unai dua. Kali tengen nak, kalau, kau malah libat kong tuarong lah. Eh, jangan lupa lelai mesti aku. Pinjai apa sih orang melukat? Di titi titi liya, di titi berpinjai apa sih tuan? Lanshau dah ber. Sunnah bapa kita lokau lomya udah pinjai apa sih tuan? Lanshau deh titi liya. Hello lokau lomya udah, sa lokau mikin tuan. Sunnah bari niya wira mikin tuan. Cing niya didari bah mikin. Ada lokau dah ber, lokau lomya tuan, lokau mamiro mikin tuan dah ber, lokau dah. Alamu jawab saya ni. Loka itu kulamu jawab saya tu. Transcend the whole world, the whole universe. Loka itu kulamu jawab saya tu.
အဒီလိုတတိရှိရဒါဒါ basic ပဲအဲ့တော့မှဒီခန္ဓာကိုယ်ကြီးရနေရာဒေသဒီခန္ဓာကိုယ်ကြီးရနေရာဒေသအစာဦးစောက်လိုက်တယ်အဲ့ဒီအစာဦးကနေရာဒေသဒါဘလောက်ကြာပြီဆိုတာကာလဒီအစာဦးကျွန်တော်လဲခေါင်းကိုချစ်လက်ကြီးကနေရာဒေသမွေးလာပြီတော့ဘလောက်ကြာပြီဆိုတာကာလတူတူပဲဒေသကာလရှုတော့မှသာအဲ့တော့ကျွန်တော်တို့ကခိုင်နေမြဲတယ်ကြီးလို့အသက်တွေကြီးသွားတာအချိန်နေကြာတယ်လို့လူယူသွားခိုင်နေမြဲတယ်နေနေစတလမ်းမိတလမ်းဆိုအနေစလည်းပါတယ်အနတ္တလည်းပါတယ်အကုန်ပါသွားပြီမြေစိမပရိပရာတခါတည်းပဲစာရီလိုရွတ်ပြန်နေမှာတရားထင်နေတယ်ပေါ့နော်ဉာဏ်ရဲ့ဟာသိစမ်းကျင်ဉာဏ်ဖြစ်ဖို့ဟုတ်လားအဲ့တော့ဒီအခြေခံနေရနေသဘောပေါက်သွားလို့ရှိရင်မိမိကိုယ်ကဘာမှမဟုတ်ဘူးဆိုတာသိသွားတာသိချင်းရလည်းဘာမှမဟုတ်လို့ရှင်ချင်းရလည်းဘာမှမဟုတ်ဘူးသဘောပေါက်ရရရှင်ချင်းနေသိချင်းနေစိတ်ထဲမှာစဉ်းစားနေစရာကြောင်းမရှိတော့ဘူးဒါရှင်ရင်းသေးခြင်းကိုလွန်မြောက်တယ်မွေးသေးကိုလွန်မြောက်တယ်မဟုတ်ဘူးဆရာတော်ကြီးစကားနဲ့ပြောမယ်ဆိုရင်ဟုတ်လားဒါပဲအဲ့ဒါနိဗ္ဗာန်ပေါ့မွေးသေးလွန်မြောက်တယ်အသိပညာရဲ့အဝိဇ္ဇာပယ်လိုက်တာအဝိဇ္ဇာပယ်လိုက်တာ ਨੇ လောကကိုတွေ့တာတဲ့တဏှာချုပ်ပဲရောက်သွားလောကလွန်မြောက်တဲ့နိဗ္ဗာန်ရောက်သွားပဲဆိုတော့ဒီလိုလေးတွေပေါ့နော်အဲ့တော့ဆရာကအဖွဲတွေလို့ကိန်းကြီးကန်းကြီးတွေတော့မပြောတတ်ဘူးไอ้ลั้นชอกเนี่ยที่ๆเนี่ยเว้ยลุษาနေတာပေါ့เนาะไอ้อ่ะเนี่ยเสียลุษาလို့ရတယ်သူတို့อ่ะเสียကြီးရေเสียမကြီးဆိုတော့အကုန်ပြောတာအများကြီးပဲကိုတော်နည်းနည်းမူးမူသွားတယ်သူတို့ဟာနားတော့တာသူတို့ကတော်တော်တက်တာကျွန်တော်တို့လั้นชอกတာတစ်ခုเนี่ยลุษาနေအဲ့အလောက်เนี่ยအစင်ပြေနေတယ်ဟုတ်ပါပြီအားလုံးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဆရာဆရာတကယ် simple effectively ပြောပြရတယ်ဆရာကျေးဇူးတင်ပါတယ်ကဲဒီနေ့အမိကင်းတဲ့ချမ်းသာကိုကျွန်တော်တို့ဒါဒီနေ့ဒီဓမ္မစကားဝိုင်းလေးကတော့ဒီမှာပဲကျန်တဲ့တယောက်လာတဲ့ဓမ္မမိတ်ဆွေများပါဝင်ဆွေးနွေးကုသိုလ်ပြုကြဖို့ဖိတ်ခေါ်ပါတယ်ဦးတီပါဦးသေးစားဆိုတာဦးသေးစားပြောနော်ဟုတ်ကဲ့ပါဆရာကြီးရဲ့အမိကင်းတဲ့ချမ်းသာဆိုတာအစွန်းနှစ်ပါးလွတ်တယ်ဆိုတာလေးကိုလည်းထပ်ပြီးတော့မှကျွန်တော်မှတ်သားလိုက်ရပါတယ်ကျွန်တော်တို့ဒီသမှုတိနယ်မှာလည်းဒီအမိကင်းတဲ့အဲချမ်းသာဒီကျွန်တော်တို့ကတော့ဟိုခုနလည်းဆွေးနွေးသွားပြီးဖြစ်တဲ့အတွက်ကျွန်တော်ဟိုဘောပါဝင်အဲထည့်သွင်းမဆွေးနွေးတော့ပါဘူးကျွန်တော်ဒီကိုဗစ်ကာလမှာအဲထိတိလေးပေါ့နော်ကျွန်တော်တို့ဟိုသွားရင်လာရင်နဲ့ကျွန်တော်မှတ်နေရင်းနဲ့မှာပါသွားပြီးတော့ကျွန်တော်တို့တွေ့ရလဲဆိုရခါကျတော့ကျွန်တော်တို့ကအားလုံးပေါ့လေ mask လဲတတ်တယ်ဟို face ကြီးလဲတတ်တယ်နော်အလဲအိတွေလဲစွတ်တယ်ကျွန်တော်တို့အပြင်ထွက်တယ်ဈေးဝယ်တယ်ပေါ့ဒါပေမဲ့လေကျွန်တော်တို့မသိတာမသိစိတ်ကပဲလားဟိုငောဟကြောင့်ပဲလားဒီတော့ကျွန်တော်လက်အိတ်တွေနဲ့အပြင်မှာကင်ထားတဲ့နော်ဒီလက်နဲ့ခေါင်းတွေကုန်ပြီလေနောက်ခါကျတော့မျက်လုံးတွေပုတ်ပြီလေအဲနားရရင်ကုန်းပြီတာပေါ့နော်လေလေးတိုက်လို့နှာခေါင်းလေးရဖုန်လေးပါလို့နော်ပါလေးရလေပုတ်မိပြီးပြီတာလေးတွေကဒါအဓိကကြသွားတယ်ခင်ဗျကျွန်တော်တို့အဲဒါထီတိလေးကိုကျွန်တော်ဟိုနည်းပေါ့နော်ဝင်စားနေတဲ့သမှုတိမှာလည်းသွားပြီးတော့မှဒီအန်ဒီယောသွားပြီးတော့ကျွန်တော်တွေ့ရတယ်ဒါမှမဟုတ်ဓမ္မမိတ်ဓမ္မမိတ်စေများအနေနဲ့လေအဲဒါလေးကိုဟိုကျွန်တော်ကြည့်နေနေအခု10မိနစ်9မိနစ်အတွင်းမှာဟိုကျွန်တော်ဒါကတော့ခုစိတ်ချရတဲ့အေရာထဲမှာခုအိမ်ထဲမှာဒါပုံမိကင်မိရာလေးရတော့ပြဿနာမရှိဘူးအပြင်မှာဈေးဝယ်ရင်းနဲ့မှအဲ့လိုလုံးမိရင်တော့ကျွန်တော်ဘာပဲကာထားကာထားအဲဒါကိုဗစ်ခုနိုင်ပါတယ်ဆိုတာလေးကိုလည်းကျွန်တော်ထည့်သွင်းပြီးတော့မှဒါညှောက်ပေးလိုပါတယ်ညှောက်ဆွေးနွေးတာပါခင်ဗျာနောက်တစ်ခုကကျွန်တော်ဒီပရမတ်နေမှာကျွန်တော်ဆရာကြီးလည်းမနေ့ကပြောသွားတဲ့အချိန်မှာခဋိကတမာတိနော်ဒီအမိကင်းတဲ့တမာတိလေးပါပြီးပါလေဒီကျွန်တော်တို့ဘောတမထနေသွားတဲ့တမာတိတွေကြတော့အမိမကင်းပါဘူးအမိမကင်းတဲ့ပြင်တန်တရားလဲစီပါတယ်နိဗ္ဗာန်နဲ့ဝေးပါဒီတမထတွေလည်းဟိုဘ
luar rumah itu, temari dia luar, luar rumah temari yang lain itu, dah siaroi rumah sama tahu itu rumah di tem, kini kat temari itu tua le, soal itu madah. Kalau mana kat siaroi rumah itu, jadi temari, mungkin siaroi jumpi rumah, biasa le dia, macam tu, ke mungkin ni china, mungkin ni temari le, soal itu jenuh ni ni. เจ้าตัวนั้นเนี่ยใช้อยู่แล้วตัวบาร์เลยอารมณ์เลยเจ้าตัวมาเลยตอนนี้ก็ชอบบาร์เลยเนี่ยเจ้าตัวว่าอุตส่าห์สู้น้องๆพี่บ่าวน้องๆมันน้องเอาใช้ในตัวอาตมาไม่สุ่มยาอารมณ์เมงลาวาเช่เอาทีนี้มีกินเนี่ยฉันน่ะยังวิบวับจะบอกอันนี้นี่รู้ว่าอันนี้รู้ว่าเสมารู้ใช้รู้อารมณ์เนี่ยที่สุ่มยาที่มาเลยน้าท้องนี้เนี่ยเส้นยี่มีอะไรอยู่ด่าอย่างเงี้ยเว้ยเจ้าหน้าพ่อเนาะคุณ ที่จะมาเรียนเนี่ยเว้ยมานัดเขาอีกนะที่มีกินเนี่ยฉันน่ะมีกินเนี่ยมีสุราเพื่อนี่สาธิตว่าอะไรสิมาบ่เนาะนัดเขาอีกนะสิ่งนี้อะไรเดชมาอ๋อที่กันนั่นเจ้าที่กินได้กะที่ช่วงนั้นอยู่มาซื้อมาตัวเชื่อว่ามีเลี้ยวไรกะกินได้ที่ช่วงนั้นโอ้โหเนาะมาซื้อมีเลี้ยวไรกะมาซื้อมีอยู่ไรเดชมาจ้ะที่มีเลี้ยวมีเลี้ยวไรเดชมาจ้ะตัวเจ้าเนี่ยเขาไล่สวยรอดละ เจ้าเนี่ยเขาไล่สวยรอดละสมะงามมีบ้างงามตาเรามีงามยาวจ้าอารมณ์อยู่บ่เนาะที่งามมีเลือดมาตัวเช่นน่ะไม่ถึงมันไล่ไล่ไล่สวยแล้วที่เกิดขึ้นในจารวดว่าน่ามันน้ำหูตุกขาขันซาไล่ตุกขาพิไลเนี่ยบ่เนาะแต่เมื่อข้าเนี่ยจารวดว่ารู้มาจารวดเนี่ยตะเพ้ากูตัวตัวมาจะเด็ดชาเจมโยสูจารวดบ่เนาะแต่เมื่อข้าจารวดไปเสียยี่เจสูดีแต่มาไม่สวยเลยเจสูบ่เนาะที่นี่ตียารีน่าวิเศษยังไล่ได้เช่นยังเนาะโอ้ที่เกิดในจารวด อาจารย์ค่ะที่กิเลสอายุนั้นอยู่มาลุอยู่ในโลกว่าล่ะที่เกิดนั้นที่ยงนั้นอยู่มาลุไม่อยู่สุดเลยฉันว่าที่อาจารย์เนี่ยฉันเห่าตัวสวยในเสียงมือชิวมือชิวส่วนฉันว่าแต่มีเล็กเกมีเอ๋สุดเลยตัวยงนั้นเล็กกิเลสแต่ลาบีมาลุมันมีอยู่สุดเลยฉันว่าพายุพิฆาตพิฆาตลิมาเนี่ยฉันน่ะมีในนาวาลาบ่ถ้าเล่นฉันว่าสิ่งนั้นเราว่าเราว่ากูตีมันไม่เข้าป่าวกูดูเสียงเปล่าในนั้นส่วนบ่เนาะพายุเราคุณตาเสียยี่ถึงงานปีเดียวจีซูจะมาไม่
ya blue phi lesu jah ti wa bi suresnya, halu wa mle suresnya lo. Di yau nenyu kili ta ngalu tu wa ni lelu ni halu jono ruah ngamalu aw jono ruah dap chenai aw juza ma. Jono ruah ti wa ku ruah ti lage bi. Ti lage bi suresnya ngamlo. Di kili ta ngamalu aw lu wajmo ruah ta ene ane ta juza broma pekwana yang juza ma bo. No ai ti li ku senchin ne ti lalu nyau bi la wa shen ho jizu te ma yu shen. ยิ้มว่างามมีเปี่ยวล่ะงามมีเผ่าไปเลยมาอีดาๆดอจินซันပြောပါဦးဆရာကြီးနဲ့တကွာဓမ္မမိတ်ဆွေအားလုံးကိုဓာတ်ဝပြုပါတယ်အဲဒီနေ့မိချမ်းသာလေးကိုနည်းနည်းလေးဆွေးနွေးမလို့ပါအဲဆရာပြောတယ်လို့လေချမ်းသာဆိုတာမရှိဘူးတဲ့ဆင်းရဲရော့သွားတာပဲရှိတယ်ဆိုတာအခုအပူပူတွေးလာရတာပေါ့နော် ပထမဟိုအခုကတ်တုံးမဟိုတပြိုင်နက်သေးကြုံနေကြရတာပေါ့နော်တက်တန်နရကတ်ပေါ့လက်နဲ့ဘေးပေါ့ရောဂန္နရကတ်ရောဂါဘေးတို့ဘေးတန်နရကတ်ဆိုတော့သုံးခုစလုံးတပြိုင်နက်ကြုံတော့တစ်ခုပြီးသွားတော့ဟောပြီးတော့မလားပေါ့အဲအဲကြတော့ရောသွားတာလေးပဲရှိတာပဲပြန်ဖြစ်ပြန်ရောအဲ့လိုမျိုးဖြစ်တယ်ဥမာကိုဗစ်ဆိုလဲခုနကော့စ်ကိုမသိသေးတော့လေဥမာတခါဥမာစကန်ဝေးဘရောငါဖြစ်ပြီးငါတက်ဝေးကြမဖြစ်တော့
jana that will pivida tap it there, that's a losing. Say two rabba, me malabo, no? Gagwa is eight to the lure, matibulas of Gagwa is eight to the lure, same denny. So, the dough, I mean, yam see the lago, pinivare, loca, ima bono. Edo, not go a jar of balezro. The tomorrow matana, yeah, look, they look at matanas, I am, look at my bono. Oh, the dough, me losing, I did down low in light low double. The down low in light low double. Guauma. ကိုအကြီးကတည်းကကိုမိပြီးတော့မှကိုယ့်ရဲ့လုပ်ငန်းကကိုတက်လာတယ်ဆိုရင်အဲ့လူကြီးလောက်တာနဲ့ကိုလိုက်လှုပ်တော့တာပဲအဲဆိုဒါကိုလောကီမှာတွေ့ရတာပေါ့နော်နောက်အခုအမိချမ်းသာပြောတဲ့ဟာမှာကျမဘာတရိယာတော့လဲဆိုကြောက်ချင်းကင်းတော့မနှောဆိုတာလေဒါရှိနေမယ်ဆိုရင်ကျမတို့ကဒီတဲ့ချင်းကိုရင်ဆိုင်နိုင်မှာပဲလို့တော့ကျမမြင်တာပေါ့နော်အဲ့တော့ဥပမာကျမကဟိုဘလို့စဉ်းစားမိလဲရင်တော့ဘလို့စဉ်
tua upapati bawa na tira o tila kenali pipi lo pakna di jamai we biam pide kajang ha di ma tu kai me le tene na di bawi ma we tu kai me le tene tu ro ye te jin a o sia ro te yau da ba ho mu de bo no thamin sa pi yin ma i me le pide ai lo khan sa mu li be si da so lo jamaru ye te jin ne tot tot yu kwa da ho no tot tot yu kwa le jang jamaru te jin wo ba jang jao lan le so Itigani ye widena chug down, no widena chug down. Oh, not quite say I be all low. Pio Jim will look and look. O Jim were a look and be well. A tea Jim were a look and loom yadi, no? A good night jump chin, kin and monogu, myadi, palum yadi alice, good night, Roma. Oh, widena you was so ye never. But the mad woman, the man, Nanga, the madwabu rebo, no? Twan was in my long answer and a domeso in. So I thought about it as I go at worry. ပေးစေချေကုန်ပေးဝယ်လုပ်စေချေကုန်လုပ်ဝယ်ဘာလို့ဆိုလင်းမြန်ကြီးပြကြရင်ဒိနိုင်တာဟုတ်ကျွန်မအဲ့တည်းကဒိချင်းတယောက်တော့စဉ်းစားခဲ့ဘူးလေဒိနိုင်နေငါရလာတဲ့ဒေါ်လာတွေရောငါရောလင်းပြုတ်ထိုင်သွားပြီအဲ့လိုမျိုးစဉ်းစားဘူးတော့ကျွန်မလင်းစီးရင်တရားမှတ်ပြီးသွားတယ်အဲ့တော့ကအဲ့လိုလေးတွေတော့ကျွန်မစဉ်းကျင်တယ်နောက်တစ်ခါအခုကြာတော့ကျွန်မဟိုညက်စွာဖျားရမှာဝေဒနာတွေဟိုတို့က
ตัวเสียเบียวเดินลบตั้งมาหาไลน์เนี่ยเว้ยตัวหาอะไรสักอย่างเขาจะบอกไอ้ที่ฉันฉันได้ลูกจะมาใจแต่ถ้ามาดูคุกพี่ตั้งนับพี่บีโซจะมาไอ้อะไรมาเป็นเลยไอ้บีโอวิ่งเล่นทุเรียนลูกมาบีโอเงี้ยเงี้ยพี่อ่ะตอนนี้เล่นมาจ้ารู้บ้ามาเล่นมาจ้ารู้เจ้าด่าเล่นชิโร่บ้ามาชิโร่ไอ้ฉันฉันได้ลูกจะมาหนีได้เลยหนีได้ตัวเลยเขาจะดูคุกพี่บีโซจะมาไอ้ลูกเว้ยบ้ามาเราก็ที่เดือดสุดเลยไอ้โยงานเนี่ยปัตเตอร
ไอ้ยงย่าเลยสว่าจม้าแลไอ้เอ๊ะหาเลยอายงย่าเนี่ยจม้าไอ้อายงเลยเนี่ยไปหนีไล่ตาบ่อายงตะคู่ก็ไปซวยพี่တော့ไปจม้าหนีไล่ตาเสียไปแล้วอายงเนี่ยซวยพี่แล้วหนีตาตะมะท่าไปสออีตะมะท่าฉันน่ะลิเนี่ยเวจม้าหนีตาบ่เนาะอะกูတော့เสียโหอะกูนอกซုံးเสียပြောตัวได้ที่เสียอายงอ่ะอายงอ่ะจม้าว่าหนีบันผิดတော့มาบ่นอกก็ไส้กาจ้ะเนาะเมสเสจผิดมาบ่เออายงเนี่ยหนีบันเนี่ยแม่เนี่ยอะคาตะท่าได้จ้ะตัวไปสวยจม
ော်ကြိုးစားမှာပေါ့အဲ့တော့ဘုဇင်ခွန်ဘာမှာလဲအဲပိဋိပတ္တိတမာတိဥပ္ပခာနောက်ဆုံးဥပ္ပခာရသွားမှာကျွန်တော်ရမှာဟုတ်အဲ့တော့လောလောဆယ်တော့ကျွန်တော်ပိဋိလေးနဲ့တော့ကျွန်တော်ငြိမ်နေတယ်ငြိမ်နေနည်းနည်းတော့ခုနကြောက်ချင်းနည်းနည်းကင်းတယ်ပေါ့နော်အဲ့အဲ့လိုမျိုးအနေထားလေးမှာနေတယ်ပေါ့တကယ်တော့ဥပ္ပခာအဆင့်ကိုရလာရင်တော့ကျွန်တော်နောက်ဆုံးအမိကင်းတဲ့ချမ်းသာကိုရမှာပဲအဲ့တော့ဟိုဆရာတော်တွေခေါ်တယ်ရဟန်းနေရရဟန်းကိစ္စဆိုတာပြီးရပဲရှိတယ်လူကိစ္စဘယ်တော့မှမပြီးဘူးဆိုတော့ကျမတို့ကဒီကက်ကြီးနဲ့ခံစားနေခဲ့ရတာလေဟိုနှစ်တရာမှာတစ်ခါတစ်ခါကက်တွေဖြစ်တယ်ဆိုတော့ကျမတို့စဉ်းစားအဲ့တရာမှာပဲလူပြန်ဖြစ်နောက်တရာမှာကျမတို့များထပ်ထပ်စုံနေသလားမသိဘူးကျမတို့ဟိုဘဝကလုတ်ခဲ့တယ်အဝိဇ္ဇာကြောင့်လုတ်ခဲ့တဲ့သင်္ခါရတွေမှာအမဲကန်နေဖြူပြန်နေကျမတို့ရောလုတ်ခဲ့တဲ့ခါကျတော့အဲ့ကုသိုလ်ကြောင့်တော့လူဖြစ်တယ်အဲ့အကုသိုလ်နဲ့ပါလာတဲ့တတ္တန္တရကက်လည်းဖြစ်တာပဲဩဃန္တရကက်လည်းဖြစ်တာဆိုတော့အဲ့တော့ဥပနာတိပါဒကြောင့်ကျမတို့တဒ္ဒနာကတ်ကိုစုံနေဆိုတော့ဆိုတော့ပဏာတိပါဒကျမတို့မတိုက်ရင်ပဲကျမတို့ကိစ္စပြီးပြီလို့ထင်တာအမှန်မှတိုက်တွန်းရင်လည်းဖြစ်တာပဲသူများခိုင်းရင်လည်းဖြစ်တာပဲဆိုတော့ဥမာကျမတို့ဈေးတဲ့သွားတယ်ခင်းနဲ့ငါရအရှင်ဆိုဆရာမတပတ်လောက်ပတ်လိုက်ပါအောင်ဆိုကျမတို့ပတ်လိုက်တာပေါ့ပိုက်ပြန်လာတော့သူသက်ပြောယူထားတာလေအဲကျမတို့ခိုင်းတဲ့နဲ့အတူတူပဲပေါ့နင်းတတ်လိုက်အောင်လို့ကျမတို့မပြောတော့မပြောဘူးပေါ့အဲဒါပေမဲ့ပြောတယ်လို့ဖြစ်သွားတာဆိုတော့ဒါကျမတို့အဲ့အကုသို့ပဲပါတယ်ပေါ့နော်เออนาทุกว่าจ้ะတော့လေအဲ့လိုမျိုးဟာပေါ့တိုက်တွန်းသူများကိုတိုက်တွန်းတာရဲ့နှစ်ခွာဥမာဟိုဟင်းဒီပိုင်းမှားတယ်ဆိုတော့အဲငါတို့လှူဖို့အတွက်ပွဲတက်ရဆိုရင်အချက်ချက်အဲ့ဘယ်နှကောင်တက်ဆိုတာ ਨੇ အတူတူပဲပေါ့နော်ဆိုတော့အဲ့လိုမျိုးဆိုတော့နောက်ပိုင်းကျတော့ကျမတို့ဟိုလွတ်ဖို့อ่ะမလွယ်ဘူးပေါ့နော်အဲ့တော့ဆရာပြောလို့ကျမတို့ကနောက်ဆုံးကျတော့ကျမတို့လုတ်ခဲ့တဲ့အကုသိုလ်တွေကများနေတဲ့ခါကျတော့ကျမတို့တက်မတ်တူတော့ရမှာဒီအပယ်ကိုလွတ်မှာပေါ့နော်အဲ့တော့အနည်းဆုံးတော့ဆရာပြောတဲ့မဲခင်တက်တီကိုရဖို့စူးစမ်းကြပါစို့လို့ပဲပြောရင်းနဲ့ဆွေးနွေးမှုတွေကုန်ချုပ်ပါတယ်ကျေးဇူးပါမမဆန်းဘာကြီးပြောတယ်လို့ပါ first way second way တော့ကတော့အမိကောင်းကောင်းလေးတွေနဲ့ဆိုတော့ okay တယ်ဘောစိတ်တယ်တဝေးကြအမိကင်းနဲ့ချမ်းသာတော့မဟုတ်အမိကင်းနဲ့ဆင်းရဲဖြစ်ဟုတ်ပါပြီမချယ်ရီကိုပြောပါဦး
เสียยินเนี่ยตะกว่าเสียเสียมาอารมณ์มิงลาวาရှင်ธรรมไม่สวยเนี่ยอารมณ์มิงลาวาရှင်ทีนี้อเมนเกอเมนเกติฉันตาเลมาဆိုရင်စိတ်ရှိတဲ့တတ္တဝါအားလုံးဒီအာယုံကိုမိနေရပါတယ်အမှန်ကိုအမှန်တိုင်းသိမှတာလည်းရင်ကျွန်တော်တို့ဒီအမိကင်းဒီချမ်းသာဟူရောက်မှာပါဘာလဲတကူကိုနှလုံးသွင်းပြီလဲဆိုရင်ယသောင်ဖျံလက်ထက်တော်ကပရာစာရီဆိုတဲ့ထေရီရှိပါတယ် အဲ့ဒီဟာလေးကိုတွားကြည့်တဲ့အခါမှာဆိုရင်တကယ်ကိုသူမှမိတဲ့ဟာလေးအများကြီးပါပဲသူဒီတခုပြီးတခုမိခဲ့တာတွေဒီအလုံးဆုံးရှုံးခဲ့ပါတယ်မြတ်စွာဘုရားရဲ့တရားမန္တန်နာလေးကိုရောက်တဲ့အခါမှာမြတ်စွာဘုရားကရှစ်သမီးပရာစာဒီလို့ခေါ်လိုက်တဲ့အခါမှာသူဒီသူ့ရဲ့ပုံစံနဲ့သူ့ရဲ့ကိုယ်သူပြန်ပြီးမှတ်မိသွားပါတယ်အဲ့ဒီအချိန်မှာဩငါဆိုတဲ့ဟာလေးကိုသူမှတ်မိသွားပြီးတော့မှကိုကို အာကိုရမယ်ဆိုတဲ့အတ္တကြီးအတ္တနောဆိုတဲ့မြတ်စွာဘုရားရဲ့ငြိမ်းချမ်းတဲ့အတန်တော်လေးကိုကြားပြီးတော့မှသူဒီလုံးဝအယူဆိုတဲ့အရာလေးမှာပျောက်သွားပါတယ်စိတ်တကယ်ကြောင့်ကြားဖြစ်တာလေးတွေပျောက်သွားတယ်အဲ့လိုပဲမြတ်စွာဘုရားရှိမှာပဲသူထေဒီဝစ်ပြီးတော့မှသူခြေလက်ကိုဆေးဖို့ဆေးသင်းလေးကိုယူလိုက်တဲ့အခါမှာဆိုရင်တကယ်ကိုသူ့ရဲ့အာယုံတစ်ခုက ဒီရေလေးတွေဟာတဖြည်းဖြည်းနဲ့ချုပ်ပြောက်သွားတယ်လို့သူ့ရဲ့ခန္ဓာကိုယ်မှာရှိတဲ့ယုံနံနေရာလဲချုပ်ပြောက်သွားတဲ့ဟာလေးတွေကိုမြင်ခဲ့တာလေးကိုအဲ့ဒါလေးတွေကိုဆရာတော်ကြီးတွေတရားဟောတဲ့အခါမှာနာကြားရင်းနဲ့ကျွန်တော်ကိုကျွန်တော်နှလုံးသွင်းတဲ့အခါမှာဆိုရင်လဲအခုဆိုရင်ကျွန်တော်ဒီတကယ်ဆေးထိုးရင်းနဲ့မှာဆေးကပုတ်သက်ဆေးတွေထိုးရတော့ခန္ဓာကိုယ်မှာဖြစ်ပေါ်နေတဲ့
ียนเลยยาเลยมาสู้ยังตูดีตะคู่วิตะคู่อ่ะแต่เส้นตังเลยช่วงนั้นเนี่ยพ่อเปียมูเลยอ่ะปัทวีสู้เลยต้องเต็มมูสู้เลยยาเลยมาสู้ยังเลยแต่ดีเลยทาร์ละแต่ดีทาร์ได้แต่ดีปัทเลยเลยกูเลยแต่ดีอุ้งสีเลยลูกเลยลูกแต่ลาบาร์เลยอันลูกมีลูกแต่แต่ข้ามาสู้สยามดีจันโอรุกูแม้แค่เสียป้าจินเนี่ยมาจันโอรุเลยดีดีช่วงนั้นเนี่ยทุกข์ข้าสู้เลยทุกข์ติดสาวมีแก่ยาบาร์เลยอะไรจะมูจันโอรุเลยดีกี่เลต้ากี่ยาพิษเตตนาอุบาทังแกนสู้เลยสาธิมาลาเลยยาเรกูแต่เพียงเพียงเนี่ยนั่นลงตัวแต่ลาบาร์เลยดีเจ้าจะมูเสียกูเสียโควิดอ่ะการรับผิดบาร์เลยเจ้าจะมาเลยเช่นนิคงชกบาร์เลยเช่นเจ้าบ้ามาเชื่อริโก้นรกดินเน่ธรรมดาวันลีมาวันยาวเบียจ้าตัวเรศานเนื้อกว่าธรรมดีคุยมาอันดีนี้นาวันยาวสุนุเบรธรรมะไม่สุนยาอารมณ์กูทุกเจ้าติชิบาร์เอมีกินเนชันดาธรรมดาวันลีกูพุทธะดาดานันสีรันติกูป้ามาเบียจงขนาดนั้นวันลีลูชินีจินยาจินุวะป้ามาเบียเบียยาโอเคဟုတ်တော့ဒါဦးညချီဒေါက်တာဒီစတိုမီဇာစုတို့ကပီတိုရီမက်ဓမ္မလန်ဝိပဿနာစင်တာပြင်ဆာမှာရှိတယ်ဒီတိုင်းနော်ဆိုလာဒီတိုင်းဒီတိုင်းကို3,200နဲ့3တိုင်း3,600ကိုပြူရမ်းပါတယ်အလုံးသားတို့ခေါ်ပြကြပါသာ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 ဒီတော့ကျမတို့ရဲ့ဝိသုဒ္ဓိမက်ဓမ္မလန်းဝိပဿနာဖွဲ့ရန်ကုန်ရဲ့ဥက္ကဋ္ဌဆရာဒေါက်တာဥရွှေထွန်းနဲ့ဇနီးတော်မိမိမန္တလေးဥက္ကဋ္ဌဦးသက်လွင်နောက်ပြီးတော့ဒေါ်ယူဝေတို့ဟာအခုမကြမ်းမှာပဲဖြစ်နေကြပါတယ်ဒါကြောင့်မလို့ကျမတို့အဖွဲ့တွေကနေပြီးတော့ဆရာတို့ဆရာမတို့ညံ့ညံ့ကြမ်းမှာနေကောင်းမှုအတွက်ဝိုင်းဝန်းပြီးတော့ဆူတောင်းပေးကြပါလို့မြတ်တရားခံပါလေ။ဘာဘီမာတီရောကျေးဇူးတင်ပါတယ်မ။အဲ့တော့ကျွန်တော်တို့ဒီနေ့ဓမ္မစကားဝိုင်းလေးကိုရာနာတော့မှာဖြစ်ပါတယ်။ဒီအမိခင်တဲ့ချမ်းသာဓမ္မစကားဝိုင်းလေးကိုဗုဒ္ဓသာသနာစီရန်သေးတဲ့သူ၃ကျင့်ရွတ်ဆိုပူဇော်ပြီးတော့ရာနာကြပါလို့